ကျေးဇူးတင်တဲ့နှုတ်ကပတ်တော်နဲ့ခွန်အားယူဖို့ဘုရားသခင်ပြင်ဆင်ပို့ဆောင်တဲ့အချိန်တိုင်းများအတွက်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့နှုတ်ကပတ်တော်နဲ့ခွန်အားယူဖို့เนาะဘုရားသခင်ကျွန်တော်တို့ကိုတန်ရှင်းသောဝိညာဉ်တော်အပြည့်ဖွင့်ပြပါစေဆရာကကျွန်တော်တို့ကျမ်းစာတစ်ပိုက်เนาะအရင်ဖတ်မယ်ခဏလေးဆုတောင်းဘုရားခင်ကျေးဇူးတင်တဲ့နှုတ်ကပတ်တော်နဲ့ခွန်အားယူတဲ့အခါတ
ตีตีจาจาเนาะเสยุระตันตีตีจาจายีทาเรไส้ยิ่งบ่ฮู้ตัวนี้မျိုးစစ်เจ๊ติอะไดอตีนังကိုရေးရမယ်เนาะเจ๊ပြီးမှမတီးတာလဲရှိတာဟုတ်မတီးတာတော့ပဲရေးရမယ်เนาะเจ๊ပြီးတော့တီးရင်တော့ဘာဖြစ်လဲရေးရမှာဗောဒါကြောင့်မလို့မြေလေးမျိုးဆိုတဲ့သင်္ကန်းစာကိုရေးရှုတ်ထားခေါ်တာလေเจ๊ပြီးမဲ့တဲ့တချို့อ่ะမကောင်းတဲ့မြေမှာจတယ်ဟုတ်မြေလေးမျိုးကိုခွဲလိုက်ရင်နှမျိုးပဲရှိပါတယ် နောက်မြေတုံးမြေဝါတော့မကောင်းတဲ့မြေပေါ့ကြောက်ပေါ်တာတို့စူပေါ်တာတို့လမ်းမြေတို့ဒါတွေကမကောင်းဘူးပေါ့เนาะပြန်မရရဘူးပေါ့ဘာလို့ဆိုအတိမတိလို့ဒါပေမဲ့ကောင်းတဲ့မြေမှာကြာရင်တော့ဘာဖြစ်လဲအတိတိမဲအဲရရမယ်အဲ့တော့မျိုးစစ်ကျဲပြီးရင်ကောင်းတဲ့မြေမှာကြာရင်အဲ့ဒီအတိနံကိုဘာလို့ရမလဲရရမယ်ရိတ်ခွင့်ရမယ်အဲ့ဒါဒါဆိုရင်ကျွန်တော်မေးမယ်မကျဲရင်တေကြာတာတစ်ခုကတော့မကျဲရင် မရရအောင်ကျဲရင်ကောင်းတဲ့မြေမှာကြခဲ့ရင်တော့အတီးတီးမဲ့ရရမယ်เนาะဒါကြောင့်တချို့တွေကျဲပြီးမွဲတာရှိတယ်လေကျဲမွဲတမျိုးရှိတယ်ကျဲရင်မွဲသွားတာလေဘာလို့လဲဆိုသူကအတီးမှာမတီးတာဟုတ်အဲ့လိုလဲရှိတာပေါ့မဟုတ်လားဘာလို့အတီးမတီးတော့သူဘယ်လိုလုပ်ရိတ်ပါလဲဗမာပြည်ရဲ့မြို့တမျိုးရှိတယ်အဲ့ဒီမြို့ကတော့နာမည်ကြီးတယ် ဟာကျဲသလားမမေးနဲ့သူတို့ကအပြိုက်ကျဲတယ်ခေါ်တယ်ခိုးဘာသာကအဲ့လိုလုပ်တယ်ငါတို့လည်းလုပ်မယ်ချက်မှာကြီးညာလိုက်လောကလက်မကောင်သူများလုပ်နေငါတို့ဘယ်လိုလုပ်မလဲချက်ဟာသိန်းတထောင်နှစ်ထောင်အဆောက်အဦကတော့မြန်သလားမမေးနဲ့တတိတယောက်တည်းနဲ့ပြီးတယ်ကြော်ညာနီးလို့သူများတွေအဲ့လိုလုပ်နေပြီဟာချက်ချင်းခေါင်းထောက်လာငါတို့လည်းလုပ်မှာပေါ့သူများတွေကလေ သူတို့ဘာသာဝင်နေနားမဲ့နေရလေမရှိလို့တမယုံသူစောက်လိုက်ချက်ချင်းခရက်နေခေါင်းထောက်တဆုံငါတို့လည်းလို့သူတို့ထက်ကြီးကြီးလို့တော့အာသင်းကိုထောင်ချီထောင်ချီတထင်းနှစ်ယောက်လောက်နေပဲအဲ့ဒီမျိုးကပြီးသွားတာမန်ပါတော့မှဒီလိုဒီလိုပဲလှဲ့ရတယ်မပါဝင်လိုက်ရဘူးအဲ့တထင်းနှစ်ယောက်တည်းနဲ့လေပြောလိုက်ရင်အားလုံးသိမှာမပြောတော့ဘူး เนาะไอ้นามเองเจาะตัวไล่มั้ยสรุปตัวอ่ะเจ๊ดาเว้ยだแม้อะคุณจนอะดิโหยกเดะคามาลีตรุไม่ยัดหยาอ้ายเมโกเมเดตรุเจ๊ยัดหยาเมไม่เปียวเน่เด้งาเจ๊ดาเว้ยบะมาแล้วยัดหยาดาบะรู้เลยสรุปตัวเจ๊ดาก็ก้าวเน่หมี่มาไม่จะกูเลยก้าวเน่หมี่มาจะมา ရရတာကောင်းတဲ့မြေမှာမကြတော့ဘယ်လိုလုပ်ရိတ်မလဲမဟုတ်လားဒါကြောင့်မလို့ဒီကြမ်းပိုက်ကသိကောင်းတယ်ဆရာယူရတ်ကမချွတ်ချော်စကလုံးမကြံအောင်ရေးတယ်မျိုးစစ်ကျဲသေးတဲ့အတိုင်းအသီးနံမဟုတ်ရရမယ်မဟုတ်မျိုးစစ်ကျဲသေးတဲ့အတိုင်းအသီးနံကိုရရမယ်ဆိုတော့သီးမရရပါသီးသလားရရမယ်မသီးနော်မရရအောင်ရှော့သေးတာရှိလားပိုသေးတာရှိလား မြေပေါ်မှာမူတည်တယ်လေမဟုတ်လားအာတချို့မြေက
belau di dia, tercium dia belau di dia. Dia jauh lewe itu amio mira, teka belau tuale. Aku baca lo belau tuale. Alu kuare le, mau la? Ayo, di ni yauji tu ye terdama. Di jampai ga gelati cawka yauji tu piora. Belau yauji tu piora ni dale solusi. Piulere yauji tu tu winga ni lah. Jansa alu si le. Lawa kereta umayong ni lu winga le jampai tetesi. Hore jampai. Lawa mayong tu mayong jitu bepiora yauji tu piora ko mayong ay jampai ga. Ada temisi. Nau temu ay yauji tu bepiora no. Mereka itu mau bawa tuah pampi kuah yulu meyau. Nau campai jaroli. Yauna yau meyauna alu biola campai sih. Agak lama biola. Ay campai jaro alu kayuale. Tercut campai kali. Maksud mau me biola li. Ada bina ada indang daya labi kayulu meyau. Mula. Ada tetap sih deh li. Pi tadami deh. Kelede me biola campai sih deh. Ada miba dia tu amak kan juga. Miba upyo le capai sih le. Ada lubyo iya upyo iya tu amak kan juga. Tetapi sih le, ubah mata kupi upyo me. Tadam hidu. Tapi yang biayi luar ni ni miba segaku. Ada betul kan juga amle. Tadam ada miba amak kan juga. Miba kan juga upyo tu nanti aku. Hei, cakap apa hari le? Pabula. Nuri, naik kelia lepian mewah, nado bayi sendiri. Miba do, tadami do gus seisu senye sejeng ame pijan ni. Ada kah betul kan juama le? Miba de berkan juama. Surat cunoru ni kah jansa do kue dar, asoya ubeh piore jambai tetasi de. Naingan do da ubiore jambai, tetasi de, mih tetasi tua. Ho beran jika la ubiore dar jambai si de. Aku nak mesaimu, cino. So Tuhan itu kejadian hari. Eh mau tu ni ane tu sila. Eh saudara kama, eh dah tetek, eh gan tetek. Tu ni ane tu le. Mau pula? Oh babe bibi di mana ni apa ni de? Eh gan le ma, eh dah saudara ma kau na. Alu lolo miao le. Mau pula? Tu ni ane tu, ayam le tu kan ane tu le. No, eh kan. Eh kan so yang wenduan eh cio, hala, aduh yang tua lah, ha, eh siapa biar me, he sesuatu lu, sedau dah lu, sebu tamu ene, di sebu pone dah, ay pone hatau lai, pone aniye ni dah ya, be eh kan mah aniye ye umatau, tuah jeji lelan ne, dari thaya ada cacing lansan ne yang korai dah, thaya mulu mida ka ani yang melu dah. Aye boka ni yang melara, mula, ah lenci bila ni ye ni lah, aye jadi mienan ada cacing lah, ada cacing perai lah, lain. Hanya mula ikan ni aye yang tua tahu lah, lo mida kau lain, oh, atukar eh puat ini tua merah. Sudah aye yang mala ada ibe, si de, aye yang ye ada ibe tete, ada asau asau de, kamatun ni ane tu, mula, tete sile, temuzi si de. Sero di jasa le tu ni ane tu acai ni tetesi. Ada aku dia usah aku lele piye? Kau gajah mah tina aku je ya mah. Tapi cuma meme no. Tiaw tiaw kah macet habene. Nau tiaw tiaw kah jilu lo. Lewa miao. Umas subasu. Kau miba di cegi de dua jam. Adi acumnya aku tadi mili lah jadi. Tadi ni ale apa macegi lah tu mama dia. Mati lalu, Yesus apa? Tiap nak baca Yesus amlo, isi je yang me. Siapa mabion ni apa? Peman kami siaga dan ni tidak. Ah, ni apa? Papa ku malu. Mungkin ni apa? Ku memimpu tu ambil baik teman ni kerja apa ya? Korang mungkin kaya. Ada tu pain hari hari amiai ayah apa ya? Sero, tadu mika cila ila. Macam yang udah macam ye ala, ye ya betul je dah le. Alo kontes si le, di time Rolling Stone lampu matua ye ne yai lo meyabu, aku lewa asasa si le yoga orang tua tu macam bu, tayau tayau kat tua je lo, aje le lo ne ko prapata milo, ko si ma palara, alagam bibu aku tua ne tu kontes bisiula, si le le
Hoda mala. Jesus ro be sa sia ro au sang phwin na ne shin ni da be. Ba ma dong lou sia ma lou. Ma pyo ne a da san ne si ri poun tha pi hin phet da mho bu. Ta yauk yauk ga chak khe lo. Hola. Di tai be phet mle. Da jao na le se chin ne da u ba kho le so ro lou ma. Lou ma. Ma lou be ne. Ma ya u. Ma lou be ne ko ya de. Da be me ta yauk yauk lou tha lo. Hola mho la. တယောက်ယောက်လှုပ်ထားခဲ့လို့ကိုကလှုပ်ဆရာမလို့ပဲရတယ်ဒါပေမဲ့တယောက်ယောက်တော့လှုပ်ရမယ်เนาะမလှုပ်ဘဲနဲ့တော့ရမလားမရဘူးမရဘူးအိဇက်ရတယ်အာဗြဟံလှုပ်ခဲ့လို့အာဗြဟံလှုပ်ခဲ့လို့ယာကုပ်ရတယ်အိဇက်လှုပ်ခဲ့လို့ဒါကြောင့်အိဇက်ကသူမလှုပ်ဘဲရလေဟာတွေရှိတယ်ပြန်ကြည့်အဖေလှုပ်ထားတဲ့ဟာတွေအဖေရည်တွင်းတွေသူပြန်ရသွားတယ်နောက်ပိုင်းမှာဘာလို့လဲဆိုအဖေလှုပ်ခဲ့လ
6 9 အဲ့ဒါကအခလို့ခေါ်တယ်လွယ်အောင်ပြောလိုက်ရင်အခဒါဆိုအရင်ရှိလားကြည့်ပြောအရင်ရှိလားအမျက်ရှိလားအရင်ရှိတယ်အမျက်ရှိတယ်မဟုတ်လားဘာမှမမြုပ်နိုင်ရင်တော့မရဘူးဒါမြုပ်နိုင်ရမယ်ကြည့်မြုပ်နှံဖို့လိုတယ်ဝိညာဉ်ရေးရမှာမြုပ်နှံဖို့လိုတယ်အဲ့ဒါကိုကမြုပ်နှံမှကိုကပြန်ရတာကျန်းစာနားလဲတာတော့မလေဒီတိုင်းမရဘူးအိမ်နေရင်နဲ့တင်သွားပေးတာမဟုတ်ဘူးဖတ်တော်ထားရတယ်နားတော့မလဲဒါပေမဲ့ဖတ်တော်ထားရတယ်ဘာမှမသိပါဘူးဟဲ့မဟုတ်လားဖတ်မိတယ်လေဖမိဒုတိယမွေးမှာကောင်းကင်နိုင်ငံဝင်ရဒုတိယမမွေးမြောင်ဒုက္ခပါပဲနီကိုဒင်ရဲ့အမေပိုက်ထက်ပြန်ဝင်ပြီးမွေးရမှာလားနီကိုဒင်ဒီလိုပဲနားလဲတယ်လေ तू ဖတ်ပြီမဲ့ तू အဲ့ဒါကိုနားလဲလားယေရှုစီကကြားတယ်လေဒုတိယမွေးခြင်းမခံကောင်းကင်ဒါဆိုနီကိုဒင်ပြန်ငါအမေပိုက်ထက်ဝင်ပြီးပြန်မွေးရမှာလားအမေပိုက်ထက်မွေးပြီလေဒုတိယတစ်ခါဆိုပိုက်ထက်ပြန်ဝင်ပြီးမှပြန်မွေးအဲ့ဒါလားဒါဆို तू ကကြားတော့ကြားတယ်နားလဲလားနာမလဲဦးဒါပေမဲ့ဒီလိုပဲနေလိုက်တရက်ကြတန်ရှင်သောဝိညာဉ်တော်ဟာသူ့ကိုစကားပြောတဲ့အခါမှာ तू ကြားထားတဲ့ဟာကိုဘာဖြစ်သွားလဲဒါဆို तू ကြားခဲ့တယ်ဆိုတာသူ့ရဲ့ဗာလဲအရင်လေမဟုတ်လားဒီနေ့တချို့တွေစံစာဖတ်တယ်နားမမလဲတာနားမလဲဘူးလို့တချို့ကြံပိုက်တွေကဟုတ်တယ်မို့လားနားမလဲဘူးဟာကြံပိုက်ကိုကြည့်ဘလို့မှနားမလဲဘူးဒါပေမဲ့ဖတ်ထားလိုက်ကျမ်းစာမှာကျွန်တော်နားမလဲတာအများကြီးလေဘောဇာရူတာနဲ့မယူခင်မှာအကိုတွေခေါ်လိုက်တယ်လာကြလာကြမရူတာငါတို့ယူရမှာသူ့ကိုလေငါတို့အမျိုးကသေသွားပြီသူ့ယောက်ျားယောက်ျားသေတော့ဒီမိမအခုဒီထိလိုက်လာဆက်ယောက်ျားနဲ့တော်တဲ့အမျိုးတော်တဲ့လူတွေယူရမယ်ငါလည်းယူမလို့ဒါပေမဲ့ငါအမျိုးနည်းနည်းဝေးတယ်နေတော့ပုံနေတယ်နေတော့ယူယူမယူတဲ့ငါတို့မယူလားမယူရင်ဖနက်တွေချထားခဲ့တယ်ရူတာကိုမယူရင်ဗာထားခဲ့မလဲနေတော့ဖနက်တွေချုပ်ပြီးပြန်နဲ့ဘာလဲငါယူတော့မယ်တဲ့ရူတာကိုရူတာကိုယူပြီးရင်နေတော့ဖနက်ကိုငါသိမ်းထားမယ်ရူတာကိုမယူရင်ဖနက်ချုပ်ပြီးဆိုဒါဆိုရင်ဘောဇာကိုလက်ဖွဲ့တာလားသိဦးလေဒီမှာမသိတာမယူတာနဲ့ပဲဖနက်ချုပ်ခဲ့ဆိုတော့ဖနက်မပါပဲပြန်မှာလားအုတ်ထုတ်ထားကြလို့ဆိုတော့ပါသေးရဖဏမပါပဲဘလို့ပြန်မလဲမဟုတ်လားပြောချင်တာအပြင်းအင်းကြီးချစ်ဆိုအတွင်းကြီးနဲ့ပြန်လို့ရတယ်လူကဘလောက်ရှိုးကောင်းကောင်းဖဏကအရေးကြီးတယ်အင်းကြီးပြောက်တာအရေးမကြီးဘူးဖဏပြောက်တာအရေးကြီးတယ်ဖဏပြောက်မလွယ်ဘူးနော်ကျွန်တော်တင်တန်းတကူမှဖဏပြောက်ဘူးတယ်တော်သေးတယ်ညာရင်မို့လို့အဲ့လိုအိမ်တအိမ်မှာကျန်းစာတင်တယ်ဆိုအိမ်လေးတအိမ်မှာကျန်းစာတင်တာတင်လဲပြီးရောဆင်းလာတော့ကြာပြီပြီးကြတဲ့အနည်း20ချောလောက်ကဆင်းလာတော့ဟာဖျောင်းတိုင်နဲ့တင်တာလေဟိုတုန်းကမိမမရှိတာဖျောင်းတိုင်လေးနဲ့တင်တော့ဟာဆင်းလာတော့သူများတွေကအရင်ပြန်သွားပြီအင်ရှင်ကလည်းအဲခံတော့ကော်ဖီလေးပါလေးတောက်တော့ဟောတောက်တော့ဆင်းလာတော့ကိုဖနက်ကနော်သူများရိတ်သိမ်းသွားပြီသူဖနက်ကိုဖရီးရတာတော့မှစံတိုးကျဲထားလို့ပြီးကြတဲ့နှစ်နာရီချွတ်ခဲ့တာလေအဲ့နဲ့ကျွန်တော်မိတဲ့ဆရာလို့ဒီမှာဖနက်စီလို့ရမလားလို့
Kena ni tuh jadi tuai piyo. Piyo cina ada ibu ya li. Hanya bawa orang Asia le. Hamba piannya ular. Piannya melu. Tu apa awak mina li? Siapa kahani piannya mianya sebab ini di dekat jalan ni dia umah. Piannya piannya melu. Hanya piyo lah. Hamba piyo itu anak luli. Kena tu apa hanya pima boh. Piro anak siayi. Pima biso rata ya utiyan bersira. Nyamam sira, ceno jaza tine yakwaga ceno tire teyambe teyan nauma tua silo yade yue sire cuma pia pia cipanau pawi sire cura ma pia bu cipanau ga pau doa panaga mula pau doa me yare aya pau lauga cibialine tau tau tua teye jocho doa le daduine lama ne kunyi tau miro swe doa ra. Kalau nak tahu saya, ngengeru apa buah upian dari ni me. Tadi orang tercur ya nyabel lama beban nama tu tu, amira lecikan lalu ni dah. Hello, ha anak rabu dunia betul lete ya me, kulete ya me ni. Rane, hobi hobi piam me tu, tozi le, ni jina mewa mimam lara, mau na yo. Nya ipian oli, kara itu apian malah payu wewen tau dek, aini nya malah tau, pernah ma bau, tak kara aini ni tau ada, payah lama mama senau piyo, senau pernah ma bau bes, semua piu le, ada ipian bima wenau pernah dia ipian siap bima ipian tua, solo le ada ibe ya, miao nama musia, ma miao nama benero, yam lah, miao miao nama ada, ada payah yam mama su. So jangan sah lepaya de, nama leh udah me matar de. Taya jatuh tu bapie doale. Ada mesin sabe ne, adi cawu nale doara. Alu sih, mesin sabe adi cawu nale doara. Yauji doa susi bini ame, yauji doa susi bini ame. Nama leh, nama leh, nama leh. Ho, siapa itu tauji malih? Adi. Paore ni dia jaga yau, turut tepin side cembai yau doma. Ahi cembai unal lewar. Adi paore ya jasa dengan lewda mabu turu abu da bazari. Tapi mac kopat cembai gu turut tepin side ni ayau ma cie ni unal lewar. Ha, yau cidua tuzu dewire ni ada sura adibel. Kemire ni ne, yurea ni ne tepin la side. Lita ida alung leh. Lita itu tepin saya itu tepin cila ni le, cila ni, tapi ledo ada adi, tepin saya kena thaya lah saya, champi mah, tangji mah, ledo, pauri saya dah melayu, tapi elok pau mana, apa ini amine tane, tungau pau mah, kena tanglau besi, caw meniau le, apa ini ya, caw meniau kali lau beni dah le, pinjaro alu caw pinjaro masih uno. Tapi ngengeri ada pun saya lara. Ah, thayan lah saya dia leo, show on li thayro. Pinti ya suruh ni ama, leh mokri, kong show na, ah, kong show na. Turu apa malay, palu malay le, palu malay le, palu malay le, sinsare thayan luri lap tengan sayuri. Januaro erima, wah, nasmat ya ushi, kriyan nasmat tuat tu. Si lagere, ayong lihobo tu masih pemir. Ada tuah setu cina ayong liho, tuah setu cina ayong liho. Alu lay luda, aidoa. Ada ayu tuah ini tidur. Balut tu apa meleule? Tu mian lila. Patuah tu ilah tu. Tuah apa ingoli? At ngengeli cima. Pipu tik tik say. Nenek cila mak kuera. Tanya, piang kue ini amnya nade de? Kue deka amnya kan nado awal de. Tajang, ayeng gereka kue biru beside. Ayeng gereka kue beside. Kue side do apa macam je malai tay do kolong tua yo, lego. Balo le suro, nyeji awak amnya dia takune takun siam ni. Tua mani de tua jang. Tayau le mesu, naut tayau ka matuai thare atua caw. Tapiin le, naut tapiin awam, mieji awam matuai thau le, matuai tharo le, lullo lala le ra ngam tim. Le, apo malen tapiin le tapiin awei le,
leda yang di apa malam milo, miabu, kare lerora, cuci tua tuara, pauri side apa yang beliau, lero tu tu tai dabe, palu lese tua home ye ji ama, amye kat kuner ku, shet, leda yang itu atiaw netiaw mini rau, tiba tai tai, bebe tai tai mini rau, toto ane beliau, araji, ji ne, ha. Yogi tuha, telung tu ada desu tu wirin dia, mesti nahl itu. Yogi tuha suni ro, memiara wujud iya malay balay, tu eshel. Miara apa malay tiaw ne tiaw, kagwe sila, sile, tercama pione. Hubaga rambling kainan ni ro, di nama yogi tu rene tu ni ro, laga totone mayau do. Kuala no taisai. Paduma masih masih terlalu berdua, maulah. Ini ya, jika ada darah mana, yang jitu relain dua, hubat dau ma. Tiba ke ati ne kuat dah. Matur sa eh dia suap pola ilusi. Eh dia biar mas suero dah. Eh dia ainya eh dua ainya tu matau lah ya. Kalau nak curi, kami yang jika ada darah kamu pun bujur no. Siatu itu allah mesti umatin ne. Piochina, luar dah jauh yogi tu suni dah. Emang dah ye? Menurut saya leh, entah apa cara dia mula. Yang tu leh, ada jauh mulu. Ayah penci ye neti tuara. Dah jauh nama leh buat dah, membalut hal leh. Pada acusi deh. Ada. Sebab bama ayini mian nama masih benedo nale mula. Ha nama leh nama bayi mana masih ben nama leh. Tiaw tiaw ayin silo. Di jasa uti awak siapa yang nak di tiaw kat Thai pun nak tahu nara tu aje me, tu aje me le Thai nama tahu me ni robe ya me, mau la Thai ini mewu nama me, dah jauh malu kelati cakup ni kat pioni dah, akha, music je ye, ati na, ada uba kole, akha, ada akha, cina, music je le. Ada aje, ati, yaide, ada balai, aka, yoji duriaga, cese ya, miaji sile, luria di jambai gu, paisan takku, be miene lu miare, tergero ada anai saunsen le, ada anai saunsen, pasan te anai da, bama mesiu, pasan anai saunsen, tuali. Macam orang yang wujud ye ya ga, po ye jira, ngudeh le, po ye jira. Ada sesaji, terbaru, nainggan jama, toto mian mian, acai senye le, le. Acai yang toto ni luti apa sih kubu luela, apa sih kubu acai, acai pebo, ha meluai le, acai ni apa dah, mau la. Malaysia mati atau hora, ari D D U M C lah balam tu, tu ya hobi tu kuli, ada Dream Ministry mah, Dream Center mah, no Dream Center mah tu tu ya hora, tu ya hoci, cunau benamine pelajar, tu ya hoci no, senamine pira. Tiada hoci, sudau na tau menit, biasa sudau tau menit, tercium soi ati capan menit, perit aku ha lalai, kuras pianjom miao, miao, I dreams and dollars, senam menit biro, cunoh jauh doro, senam menit, ha, senam menit he ma, turu gaun sini kaya hoa. Turu gangsinga, impian lama itu. Tu gangsinga le, impian lama itu. Turu daya, mayang jitu sesain le. Negoraya UN demari lifehani barisu. Pas bau mesi berani ni ya. Eino mabione kena ni ram baby amamadi. Hunaji dinaji maula. Amai kau te si bintaya uniform le. Ye tin lo lan, kau sengga ini pelan lama itu,
ตะชู่นี่เลยฮ้อดีกองสินยาพั่วล้วยบ่สิคริยันนี่แหละยีชูน่ะมะเนาะเพชรป้าเหมี่ยวเล่นจ่ํามาบ่เป้อไอ้กองสินเนี่ยเตียเอากัดอย่างฮ้อฮ้อป่ะพี่รอฮ้อยะแม่เฉ็ดกะเกตินจินเอ้เตชาพี่ว่าเกตินจินฮ้อมั้ยปีมาอัลตะโกเล่ขอมาบดุคริสต์เอาละขันเนี่ยมัดตะเยอะอะล่ะเลยป่ามั้ยอะปี้อะซีสะนะมิเนต ကျွန်တော်သူ့ကိုပြောတယ်နာမည်မိတ်ဆက်မယ်ခေါင်းစဉ်မိတ်ဆက်မယ်အော်တာကောခေါ်ပြီးမှစအစမ်းစာဦးပေးပြီးဖုန်းနံပါတ်ယူတာနဲ့ဆိုရင်တရားမဟုတ်ရင်ကွတ်တိပဲလို့ဒီစနမနစ်လေးဟောစရာတောင်မလို့တော့နေကွတ်တိပဲအဲ့ဒါပြီးတော့ကျွန်တော်ဗမာပြားလာတယ်လေအဲ့ဒါဟောပြီးကျွန်တော်ပြန်တော့မှာဆိုတော့ဟာဒါဆိုတော့ဖြစ်ဘူးလို့စနမနစ်ဆိုတော့ငါမဟောတော့ဘူးလို့ ပြောလိုက်တယ်သူတို့သူတို့ရဲ့တထေးကိုဘာတထေးတွေလောက်တာလေအသင်းတော်ကတော့ပြည်နေရပြီးတယ်ဒါနဲ့လူအပြည့်ရှံလာတယ်အဲ့တော့ဖျားကြောင့်အကြီးကြီးမလေးရှားမှာသူအကြီးဆုံးပဲချက်ကတော့ပြီးတော့အဲ့ဒါဗမာအစီအစဉ်မရှိဘူးအားလုံးကသူတို့ကတရုတ်လိုအစီအစဉ်တရုတ်အစီအစဉ်ပဲဗမာအစီအစဉ်မရှိဘူးအဲ့ဒီချက်ကဗမာပြည်သားအားလုံးပေါင်းပြီးမှမင်းတို့အစီအစဉ်လို့ ကုန်တဲ့ပတ်စံအားလုံးငါတို့ထုတ်မယ်အဲ့တထေးနှစ်ယောက်ကသူတို့ထုတ်မယ်ပတ်စံပြီးသူတို့လည်းဗမာလိုတက်တာမဟုတ်အဲ့တော့ခြိုက်သူလို့ဆိုအစိုးတော်၃ယောက်ခေါ်တယ်သူတို့အဲ့တုန်းကဖြူဖြူကြော်သိမ့်ပါတယ်စံပြီးကိုစံပြီးပါတယ်ပြီးတော့ချောစုခင်လာပါတယ်အဲ့သူတို့၃ယောက်ဟောမဲ့လူလည်းနေနေတို့ရွေးမြန်မာသင်းတော်တွေအားလုံးမိသားရဲ့အားလုံးတာဝန်ပေးလိုက်သူတို့လည်းဝိုင်းယူတော့ကျွန်တော်ခေါ်တယ
Dasar belau ya mula. Ngamni ngapu piu. So sekon amini ya. Ai sekon amini ne lare lugu. Ai pian lame du so tampiolu mamiara. Mabula lawa kalu immigration wendulu. Fellowship lu si amlu ule. Ikaun la biar la le. Tadumi dia belu le. Tampiolu mamiara. Immigration aro da ding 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 mepi dabi. Mabula kuajaro oh zaga kuadi le ni. When la de lua ko di ayung sai la bo saka pyo a de le a ro 18 minute ne a pi pyo a 14 minute law ho de ai khu shi de de youtube ma thulo tin tha de 14 minute law myan myan song tat pi da ne older ko kho ma ko sami tchin de bo so so le chin older ko kho ma ta ye thulo a ro snit cha te cha atan dai ma thulo du shi pla sa ywe ne bo pin ne kha de pe lai da name yi phone number yi ခဏလက်ခဏလို့ချင်းချင်းညင်းပေါ်ပြီးတချောင်းဆက်တချောင်းအဲပေါ်ပြီးတယောက်ရင်တယောက်ဆောင်မဟုတ်ဘူးအကုန်အပြည့်လောက်ထားတာတို့ဗမာပြည်သားဆိုသိတဲ့အတိုင်းလေကျန်းစာဟုတ်တော့เนาะတအုပ်ကိုငါးယောက်ပုံဖတ်တာမလွယ်ဘူးတော့အကုန်စစ်စစ်အဲ့ဒါနဲ့အဲ့ဒီမှာတို့လူတော်တော်များတရားနှစ်ဆယ်နဲ့ဘယ်လောက်လဲမတက်ရက်အဲ့ဒီကနေစပြီးတို့ကျင်ညာလိုက်တယ်နောက်တစ်ပတ်ကနေစပြီးဒီမှာဗမာစီစဉ်လုပ
ဟိုဟာဘာမတော့ဖိုးကမပေးလိုက်အောင်စိမ့်ပဲအသင်ပဲအသင်တော်တွေပါတွေကပရိသတ်တွေလည်းအစင်သိသူ့အတွက်ကျေးဇူးတော်ဘာမှဖိုးကမပေးရဘူးလို့ပြောတဲ့ချိန်မှာဖိုးကရှိလားရှိလားအရှိကလူတွေအရင်ရှိလားအိုးအရင်ရှိတယ်သူတို့ငွေအများကြီးကုန်ခံရတယ်မဟုတ်လားစီစဉ်တဲ့လူတွေလေပြီးအောင်အများကြီးကောင်းခဲ့ရတယ်လေ ဖျားလဲကူညီရတယ်လေအဲ့ဒီတော့ကမလေးရှားမှာကျေးဇူးတော်ကြောင့်အဲ့ဒီပွဲဘာမှမဖြစ်တာအကြီးကျယ်ဘုံကွယ်မင်းညာအညာပဲဘာလို့လဲဆိုတော့ဘုံထောင်ထားတာအဲ့ဒီဖျားเจ้าဝင်တဲ့လမ်းရဲ့ဘေးမှာဘုံရှိတယ်လူတွေကလည်းလေကားတွေကလည်းကြက်တယောက်မှလမ်းဘေးမစင်းဘူးအဲ့နေရာစောင့်ပြီးတော့ပဲကိုယ်ကားကိုတက်ကြတာညတွေကချထားတာဘယ်သူမှမနေဘူး နောက်နေ့မနက်မှာတည်နေမှာပါလာတယ်အဲ့ဒီဘုံတလုံးကိုအဲ့ဒီမှာတွေ့တယ်ဆိုအစိုးရကြီးညာတယ်ဟာဒါဆိုမနက်စောကြီးမှာအဲ့ဘုံတွေ့တာလေဒါဆိုအစောကြီးလာထောင်တာတော့မဟုတ်ဘူးညအစီစဉ်အတွက်သူများလာကျဲထားတဲ့မျိုးစေ့ပဲကျင်းတော့ဆိုတော့အဲ့ဒီအန်ဒီရီမြောင်များစွာတွေကဘုရားသခင်ကွယ်ကာပြီးမှအဲ့ဒီမှာပြဆက်လုတ်တဲ့လူကလည်းအယံထူးဆန်းတယ်
ไตดาไตดาไตดาปะเสยเยชูเตคันเนี่ยปะเสกูเลยงาขาชอกขาไตเดไอ้တော့ไอ้เยชูเนี่ยปะเสไตดามาตลอดนาเลยย้ายอ่ะย้ายขาอ่ะเล็ดတွေ့ย้ายดาตลอดนาพี่ดิเยชูเลยปะเสก็เลยอสิ้นก็ไม่เปียวหาบลาไตดาอสิ้นไม่เปียวนาวเนี่ยมะเน่ซ่าတော့มั้ยดีญาနောက်ဆုံးรหัสเนี่ยနောက်ဆုံးรหัสเนี่ยเลยไม่กล้าปี้ยอ အဲ့ဒါနဲ့ဆူတောင်းပြီးငိုကြရောစိတ်ထိခိုက်တယ်လို့တလောက်ပွဲကြီးမှာအစ်မပြေဘူးဆိုခံစားတာပေါ့ငိုကြရောကျွန်တော်ဆူသွားတောင်းပေးတယ်အဲ့ပြဆက်သမားတွေကိုညဆူတောင်းပေးဆူတောင်းပေးပြီးပြသူတို့လည်းငိုတယ်စိတ်မကောင်းတလောက်လူတွေအများကြီးလာမဲ့အချိန်မှာသူတို့တလောက်စက်ကပ်ပြီးလောက်ရမှာအခုဒီမှာပြဆက်ကကြိုးစားတာကိုတယောက်နဲ့တယောက်ဟာမိုနီမဖြစ်ဘူးဟာမိုနီမဖြစ်တော့ကြည့်ရတာအရသာဟာမိုနီဖြစ်
ngache deno saga ngare mwenbene apima beneji sas ayada tata ngaya tata baza teja ma mislo wala ada ayada pia deli nagugrega ticha lene ma mnera suma chaurao suro nga tata sa atare uma masaina ada atare saintare heo sabure lua nga tata sa tata tua saji mabula tau bo ma be ni ro me phit twa me no chin tau ma so elo be sa de sa tata hya tata be li tu a yan shin ne the ko ma the da pi yo sa lai ya sa lo be to lai sa lai chin no elo be sa ga da be khwe lo no tai sa yin da me aku chin a sin myin twa bi Simin doabi, horo yang goma lainka sinle, luria ore zede ria chini ne saune lambe ma, sapia ore he chim de mure, pinama taini de chianga, bale chinle lubere, sapia biora ho chio biora, dia kanzare, eungelisia dia jiratu yang kanzare, dong yang gomo tu dogane, yang gom sapia ore tu yang sai zura, chim de umbiolo, ame aku tu yang biola doabi. Sabi yari baba dala chini pambotin me luriya le lainka si le ko le thai ne chin le thai ngong ta khou sabya taniya sa taung tu ma be u da lu ma mauk da le lu wa tu mya tat bi le niya thai no me tu ma ma phe da lu le thai chin le da ro sabya pyo da a di swe chin u pyo da le Chene pangbo tenso, hobe ka chia ayam pio da. Aye nawa mating akura pangbo ten. Soro takatale te yaho jia te yali, satata hintata atatata adi pongsa miyo te chio te yaho jia te yali. Mano mambare dama di tema asema pio uti la kuwa ku pian pio moi juwa de. Mano manale dama tata si pia nile. Adao harmoni ma pia bulu kora. Nga harmoni shin pya da ho chin dong yau do so mne pya si sin a sin ma pye u le ha da ne tru sait nyit pi lo ngu cha chin lo le nga le pya sat ma ma pa da blu lou su we taung pi ya ma pyatana su taung pi bi pyan la chin le a nya sait ma ga da ne be nau ta ye cha do a si sin lou go Dreamin Aisanda ma. Ha! Piasa ka le kwa. Kaun lai da. Roha se nyan da lao. Piasa ka kaun. Teke asi ma. Chire lu rao miye icha. Ha! Ayyan kaun dwara ay ma. Ta au miye dwara. Suraji roha se nyan ne no. Latwi ma ayyan kaun ne. Dilo pyo lo roha se nyan ya me meso lo. Jadi na payah dekhi masalah, memasalah itu tadi be nyali ngurang-ngure terus sudah na ada lauk be asem biaya melasali, wujud oga masa tu ada kama, ay tiaho be ma ay biasa ha kongsong pi tuar, kongsong ayah ni luri mian ibu awal ni le, ari biasa ni le, so dilo pi lah bosra, awam yang bosra music je lah. Tuaji luri miai ngodhara nya
ငိုရပြီးတော့ပြောရတာအဲ့ဒီမှာအတီးရရတယ်လေမဟုတ်လားဒါကြောင့်ဒီနေ့အားပေးခြင်းနဲ့ကျွန်တော်ဒါကဘာခေါ်လဲအခအခအခကျဲမှာဆိုတော့တော်တော်များများနိုင်ငံမှာအချိန်နဲ့ပတ်သက်ရင်စင်းရဲတယ်မဟုတ်လားအချိန်ဘာလို့စင်းရဲလဲဒါဘောမျိုးစစ်ကျဲတဲ့အထဲမှာအချိန်မပါဘူး တင်လို့မေးပြီးမေးဒေါ်လာ900ငါတောင်ယောက်900ငါတော့မအားဘူးနော်ဆော်ရီပဲနော်နောက်တနေ့နောက်တနေ့နောက်တနေ့တော့တထောင်ထောင်ပေးမယ်လင်မယားနှစ်ယောက်ပေါင်းတထောင်ဟဲ့နေ900ငါနေပေးကြည့်ပေးပါလားငါနာမည်နေဘာလို့ထည့်တော်လဲနေလဲကောင်းကြီးရောင်းနေကနေလို့ငါနဲ့ပါဆိုင်ရှင်ပြောပြီးသွားပြီပြောပြီးပြီးတော့ငါမပေးဘူးလို့ပါနဲ့ငါလင်မယားနှစ်ယောက်မခေါ် ငါခုနှစ်ရပြီနေသုံးရပဲပြေးလိုက်အိမ်နောက်ဘေးမှာလေအရှိရလူမကြောက်ဘူးကြီးရတာခွင့်လို့နော်ဒီထဲမှာတိုက်ဆိုင်ဓမ္မတူမလာဘူးတူမလာဘူးသူအားလားဘာစင်းရဲလဲဆက်လက်စင်းရဲမယ်ဆက်လက်စင်းရဲမယ်ဘာဖြစ်လို့သူအချိန်စင်းရဲလဲအချိန်မကျဲဘူးဓမ္မသူအိတ်ဖောင်းနေအိတ်ကတော့ဖောင်း အဲ့ဒီငွေရသူကျဲလားကျဲတော့ရရလားရရလားရရတယ်ငွေမပေးဘူးလားမရဘူးလားပတ်စံရှိတာတတ်တတ်အချိန်စင်းရတာတတ်တတ်ပတ်စံရှိပြီးဟင်းပွဲဇပွဲမှာဟင်းနေအမျိုးကြီးဘလောက်ထိသူ့အတွက်ထမင်းစားတာအချိန်စင်းရသွားလဲဆိုတော့စင်းလုံရင်းနဲ့စားအလုံးလဲပြီးတော့လုံးဝမစားလိုက်တဲ့ဟင်းတွေ့တယ် ခတ်တော့မခတ်မယူမိသွားတာကြီးတော့အလုတ်တစ်ဖက်နဲ့ထမင်းထဲလိုက်လုံးလိုက်ထမင်းထဲလိုက်လုံးလိုက်တနာပါတယ်ထမင်းစားဖို့တော့အချိန်မရဘူးဒါပေမဲ့ဟင်းပွဲရတော့အိုးအများကြီးပဲငွေတော့မပူနဲ့ဒါပေမဲ့အချိန်စင်းရဲတာဘာလို့လဲဆိုအချိန်မျိုးစစ်မကျဲလို့အဲ့တော့ခရိယန်တွေတော်တော်များများအချိန်ဘာလို့စင်းရဲလဲဆိုတော့အချိန်ကိုမျိုးစစ်မှမကျဲတာငွေပဲကျဲတာ တချို့อ่ะအချိန်ပဲကျဲတယ်ဘယ်တော့မှငွေမကျဲဘူးအချိန်ကတော့ပေးသလားမမင်းနဲ့စူတောင်းစီဝေရောဖျားရှိခိုးအသင်တန်းရောအောင်မေဘွယ်ရောမင်္ဂလာဆောင်ရောဗတ်ဒီရောအိုးသူများပြန်ရင်တော့အင်ရှင်နဲ့သူပဲကြံတော့တယ်အစီအစဉ်ပြီးပြီမပြန်သေးဘူးခွန်းလို့တော့တိုက်စား အချိန်ရတော့ကျဲတယ်အဲ့ဒါသူပါရလေအော်သူများတွေရောအချိန်မအောင်မအောင်ပြောနေသူမှာတော့အချိန်တွေပိုးလို့ပိုးနေတာဒါမဲ့သူမှလေဘယ်တော့မှလှူစရာမရှိဘူးမရှိဘူးဘယ်လိုလဲဆိုတော့သူကအချိန်ကျဲတော့အချိန်ကျရတယ်ဒူးနော်လွတ်ကြည့်သူများလူနာနော်လူနာစိတ်ဝင်တက်တယ် ตั้วฉี่เดอาปี้เดตั้วฉี่เดอาปี้เดตั้วฉี่เดอาปี้เดตั้วฉี่เดลูนาดิไล่ไปอาเปอาปี้เดด้วยจังกูอ่ะลูนาตลอดเนี่ยไม่ผิดหรอกลูนาจี้เฉยไม่ได้ลูกกูโกไรแล้วลูนาผิดละตะดิจี้อะแล้วตู้หาตู้เนี่ยมาเนี่ยตู้บ่อะแล้วเปล่าจินน่ะงวยตะคู่เด้หมดกูอารมณ์ใส่เลย ဟုတ်လားမဟုတ်လားကိုမိဘကိုကိုကြည့်ဖို့အချိန်မရဘူးမလားပတ်စံပဲပို့တာလေကိုမိဘကိုလေပတ်စံပဲပို့ပတ်စံပဲပို့ကိုလေတာသမီးနဲ့နော်နောက်ကြတာသမီးတွေပတ်စံပဲပို့လိမ့်မယ်အဲ့ကြောင့်မခံစားလုံးနဲ့ကိုမိဘကိုပတ်စံပဲပို့တယ်မဟုတ်လားမိဘဟာသူကိုတာသမီးမျက်နှာမြင်ခြင်းစကားပြောခြင်းဟာငွေပဲပို့တာသူလိုချင်တာငွေမဟုတ်လေသူလိုချင်တာငွေမဟုတ်ဘူး ဒါကြောင့်စင်ကာပူနိုင်ငံမှာတချို့တွေဟာတက်တည်ကြတယ်ကျွန်တော်စင်ကာပူရောက်တဲ့အခါမှာဘိုးဘွားရိတ်တာဟာဘိုးဘွားရိတ်တာကြောင့်ဟာခရီးရန်တွေတော်တော်များများဘိုးဘွားရိတ်တာမှာအလုပ်ရတာဟုတ်နော်အဖိုးကြီးဘွားရိတ်ဆိုဘိုးဘွားရိတ်တာပို့လိုက်အဖိုးကြီးဘွားရိတ်တာပို့လိုက်တာသမီးတွေနဲ့တူတူမနေရဘူးတချို့နေမှာပို့ပြီးတော့၃00ကျော်တော့ခုံချပြီးတည်သွားပြီပို့မကြောက်ခုံချပြီးဘိုးဘွားရိတ်တာဒါနဲ့ဘို
Ayen noa mishiu te chaji singgu bu. Ayen noa apie maga, aku apie kare. Pi ayen noa ayi luri tuare cilang saungji dah mishiu. Aku lo ayen saungji ya. Tada alau doma apu takkan. Paulo sro suzai lau la jare. Turu tadmi ne turu nijine li. Turu mine nijine. Tama turu le ayen noa alu be turu mibario. Lokai rao. Lau doma ro turu mam dari miara. Maula lau doma turu dari miara ule. Aku turu ale ya ubi bolu lomula. Di dai pia pia de. ถ้าจองดีนี่จนเราเผอจินเลยจนเราเจ้บัวงวยตะคู่เลยหมอบอัจฉิชื่อเลยมีบ้าอูจี้ดาแลชื่อเลยจนตะบอป่าวเลยมีบ้าอูจี้เลยลงอ่ะนี่งวยไปดาแท้อย่างคัดเลยตะชาอลวยเลยไอ้มีบ้าอูจี้เลยลงอ่ะไม่ลวยอูอัตตัจี้เลยมีบ้าดิบ่เนาะอัตตัจี้ยินตรุก็เลยเปียวพี่ตัวเลยเมยเปียงๆเปียวหุนนี่ก็ไปเปียวพี่บาเพิ่นน่ะคาเปียนถัดตัวเราบาเพิ่นตัวนี่งาเซ้นี่ล่ะมาหมดอ่ะฮ่า ပြဿနာပဲအကောင်းဆုံးလုပ်ပေးရင်လဲပြောတာမကောင်းတာလုပ်မိလဲပြောတော့တူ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 နဲ့ကျင်းတော့သူတို့မှာစကားပြောလို့မောတယ်ဆိုတာလူကြီးမှမရှိဘူးပြောပြန်ထပ်ပြောထပ်ပြောလူများလာပြီလားသူဟောက်ပြီခလေးတွေဟောက်ပြီကိုယ်လဲလူကြီးသားသမီးနဲ့ကိုယ်သားသမီးရှေ့မှာကိုယ်ဟောက်ပြီမြန်မာပြည်မိပါတယ်လေ เออเลยสอยตุปาวะปะเอ้อตรุเยขွန်อาตรุอะดาเนี่ยขွန်อาอยู่อ่ะตรุเลยเอ้อหอบพี่ๆสอยขวายาตรุขွန်อาไปจริงลွယ်ๆเลยตรุหอดาขันไล่ตรุก็เลยลุส่งมาหอดาสออะดามิวสิบาเลวะเลยเจ๊อ่ะดิขันอยู่ดาขันอยู่ดาเนาะบาพี่ๆเอ้อ ကောင်းချင်းမင်္ဂလာပဲဆိုတော့မိဘစီသွားတယ်သူတို့ဟောက်တာတွေသူတို့ကလည်းသွားသွားကြီးဆိုဝမ်းတာတယ်နဖူးကင်လိုက်ဓူးကင်လိုက်အိုးတခါတည်းဟုတ်တယ်မလားမမြင်ဘူးတဲ့ပန်းတီးတွဲသလိုပဲအေးတယောက်ပြီးတယောက်လာပြီစုံလာပြီဆိုရင်အဲ့ဒါသူ့တပြားဟောင်းဖွင့်တော့မင်းဒီလိုလူဖြစ်လာဖို့ဆိုမင်းအဖိုးဘက်ကအမျိုးတွေငါတို့ဖြားတော့လာတော့မကြည့်ဘူးအဖိုးဘက်ကအမျိုးအားလုံးသိပြီအခုသူပြန်ပြောနေတယ် ဟာအဲ့ဒါမပြောနဲ့တော့လေဟိုတော့တောင်ပေါ်ကဇက်လန်းနေဟွန်းပြောပါပဲအဲ့ဒါအားလုံးပြန်သွားသူမပြောတော့ဘူးသူကလည်းတော့သူကအဲ့ဒါခွန်အားယူတာကျွန်တော်ဗမာကျန်းစာတည်တည်အိမ်ရောက်ရင်လေအဲ့ဒါမခေါ်သွားဘူးဘာမှဖြစ်ဘူးအဲ့ဒါပါလာမဟုတ်တာသူကဘာဆရာလဲဗျန်းဆိုရဲတယ်သူများဆရာဆိုသူကဗျန်းနေစဗျန်း စကားများနဲ့စားပြီးမှပြန်ဘာမအားဘူးလားမပြောနဲ့မအားဘူးလေမပြောပါဘူးမစားဘူးလေမပြောပါဘူးပြန်မယ်လေမပြောပါဘူးဘာမှမပြောဘဲနဲ့ဧည့်သည်ရောက်ပြီဆိုစကားများနဲ့စားပြီးမှပြန်အရေးကြီးတယ်မပြောနဲ့ဘာမှပြောလို့လဲမပြောနဲ့လို့ခုပြောပြီးပြီဟာဘရိုက်ဒါနဲ့လေအိမ်မရောက်ခင်လေဂျွန်ဝက်စလီများလို့ပဲဂျွန်ဝက်စလီရဲ့သူ့အိမ်မရောက်ခင်ကြီးကျယ်စုတောင်းရတယ် ပါတယ်ဆိုဝိညာဉ်မျိုးစစ်ကျေဖို့မဟုတ်ဘာလုံးလုံးခံပါမယ်ဆိုတော့လမ်းထိတ်မှာစူတောင်းပြီးမှအိပ်ပြားတယ်ဂျွန်စီသူကထုတ်ပတ်တီဖတ်ကြည့်မလွယ်ဘူးဆိုတော့ငါကိုကောင်းကောင်းအိမ်ပေါက်ရမှာတတ်ခရရတယ်ဝင်သွားမရတော့ဘူးငါရှင်တော့မယ်ဆိုမြန်မြန်ပြန်တော့အရာငါရှင်မတတ်တာကိုသူတို့ကခံစားပြီးကြံခဲ့ပါလေမလွယ်ဘူးအဲ့တော့ကျွန်တော်ပြောချင်တာကိုမိဘတွေကိုလည်းကိုဘာလို့ရမလဲမျိုးစစ
mari hau pian pian beng le ngalu ma pio ba ulu pian pio kube pio kube ma pio u pian nyi no pi tua hau datru alu bebo te chibi le ara kuba loale kan yuare tabe chenoro lunge re ye piata na le dabe ara u ma chajena tajam lo engo ma piana chenai tru ai pio ma piana tru ai ya ma tagi ku tua de breakfast tau ai ma chowe ma sa ro phai ta de lo a pian ma pio lai de ခွလွန်တော့တိုက်ဆိုင်ဆိုဒါရီကကိုကျဲထားရတယ်မဟုတ်ရင်တရက်ကြရင်ခံစားရတတ်တယ်ဒါကဘာမှရှိတဲ့မိဘတွေအဖိုးကြီးဘွားကြီးတွေခံစားနေရတယ်တွေ့ကြည့်လေသူတို့ပြောလိုက်မယ်သူတို့ဘလောက်စိတ်ညစ်ရလဲဆိုတော့ဒါကြတော့သူတို့တိုင်နေကားနေထားတာဒါပေမဲ့သူတို့မပြောဘူးလာသမျှဧည့်သည်ကိုအတင်းအုပ်တယ်ရှင်းနော်ဘာဖြစ်လဲသူတို့လည်းသူတို့ရဲ့မိဘတွေအဲ့လိုပဲလုပ်ခဲ့တယ်လေ
ဒီအချိန်မှာကျွန်တော်တောင်းနားလဲဘူးလို့ပြီလေကိုလက်တပြည့်ပြည့်ငယ်သွားမှမမဟုတ်တာမဟုတ်လားလူတွေကတွေ့ဟောဟောတော့ငယ်သွားသလိုပဲအဲ့ဒါခွန်အမ်းယူနေတောင်းပေါ်တက်သေးတယ်ငယ်သွားလားကြီးလာလားဆိုတောင်းပေါ်တက်ကြီးသိတယ်လေနော်ဆိုတော့နားလဲစေခြင်းနဲ့ကျဲပါဘာရမလဲကျဲမဟုတ်ဘူးကျဲတာအခဘယ်နဲ့ကျဲရင်ခါရမလဲကျဲ เออตีเยยะราเจราอะอะคะเวมิวสิกเจราหรอล่ะอธีนะเยยะมั้ยหอบพี่เนาะแกด่าปี้ตั้วพี่ดิยุษาโหนี่กงฉุบไล่มั้ยเตียวดิโลกะอีมาปัญญาเนี่ยปะตัยเค้าเนี่ยရှင်းနိုင်มั้ยล่ะดิโลกะอีมาရှင်းနိုင်ล่ะปัญญาเนี่ยปะตัยฮะปัญญาเนี่ยปะตัยရှင်းနိုင်ล่ะ พลาวตอตอจี้ไล่โคแท้ตอเลยหลัวตั้นสิเนี่ยๆๆๆๆๆมาอาชูซาชูซาชูซาชั้นตอบีแล้วสิจี้ไล่โคชิมาอายมั้ยရှင်းနိုင်มั้ยล่ะชวยเงินเนี่ยปะตัยရှင်းနိုင်มั้ยล่ะไอ้ไม่ชื่อวะไอ้เหมือนพี่ตั้วพี่จี้ไล่อ้าโคแท้ม้ายสอบใบเนี่ยหลัวชื่อมาปะสัน ไม่ชื่อเลยอกุกษัตริย์ชื่อบังกัดเดิมเอาจิไล่อ้าโคชิมาอายชวยเงินเนี่ยปะตัยเนี่ยရှင်โลไม่ล่วยอูดิโลกะอีอ่ะปัญญาเนี่ยปะตัยเนี่ยไม่ล่วยอูยารู้ยารู้เนี่ยปะตัยเนี่ยไม่ล่วยอูชื่อบ่ล่วยอูดีหาฤาโกရှင်ไหนบ่อคะเนี่ยရှင်บ่ไม่ล่วยอูอะหลอกอธิเราไม่หมกหน่าไหน เพราะฉะนั้นเราอัตตะอยวยเนี่ยดิตุ๊ญาฤาไม่มวยเก่งกระเดียตรุเนี่ยโบเบ้ฤาอ้ายลุกขึ้นไปดิถ้าจังตรุอ่ะอ้ายชื่อยောက်ทัวไปฉะนั้นพัดๆม้อนี่ได้เฉยมาตรุอ่ะกระนั้นปองไปซ้าลงยัดทัวไปหมอล่ะเพราะฉะนั้นโบเบ้ฤาไอ้หลุมมาไม่ถูกตาเนาะสอปัญญาเนี่ยปะตัดเองเลยฉะนั้นเราอ่ะเสร็จแล้วอีเมจาเนี่ยอ่านเห็นเอามาออสเตรเลียยောက်ยีโกเปล่าได้อังกฤษสึกาตรุน้ําไม่เลย ว่าอีเอสเยสโลดเลลาดาเลดิยောက်တော့ว่าอีเอสยาเดโคมาเยสดิมายาဆိုတော့ပြဿနာโคมาဇက်ดิยောက်တော့ซีเดဘယ်လိုလုပ်ခပ်ပြီလဲအဟောင်းအောင်မှမကျွမ်းပါဘူးဆိုအသစ်ပေါ်လာတဲ့စကားလုံးကဝေလာဝေဆိုတော့သူတို့ကအမေပိုက်တယ်ခရေအင်္ဂလိပ်စကားကိုကျွမ်းနေတာလေးလာနီးလဲသူတို့ကကျွမ်းကျင်နေလေကိုကသိဘူးလေမဟုတ်လား กูอ่ะมีกระลุกพืชมีลิ้นน่ะเรามาอมลีตัดตาใต้ไม่จาเกอุปมาบียะนี่ล่ะตูเมียละเปี่ยวดีมีลิ้นนี่ล่ะบาขะลุ้มมาไม่ทาเบ้เนี่ยแหละฉีตันจ้าให้มียะลิ้นตัวเลยแย่นี่รอจาတော့ปိတ်ตัวเลยเปียลุ้มละลิ้นตัวไม่ติงกูอ่ะตะเยชอกตะล่ะโหลน้าเลยตูเมียด่าดิอาลุ้มน้าเลยเฉยมาจนเราอ่ะตะเยชอกตะล่ะไม่ดูดีไอ้เปียนน่อแม้ไม่ลาတော့กู นอกนี่มาล้ํามาตุยတော့ပြတယ်နင်တို့အိမ်မှာတရေရှိတယ်မရှိပါဘူးရှိတယ်ငါလာပြီးပြီမနေညာဘယ်လိုချက်လဲငါရောက်တာနဲ့မေးလင်းနေအဲ့ဒါတရေမဟုတ်ဘူးအော်တိုမက်တစ်စင်ဆာနဲ့အော်ပြောချင်တာအရင်ချင်းနေနဲ့ပြောရင်လဲလိုက်နိုင်လားဒါတွေကိုကျွန်တော်ပြောလို့အားလုံးကသိပြီးသားဆိုတဲ့အချိန်မှာဒီတက်တိုးတက်တဲ့နေရာတစ်ခုမှာခင်ဗျားမသိတဲ့ဟာအများကြီးပြန်ရှိပြန်ရောကဲဘယ်လိုလုပ် ဘလို့မှကျွန်တော်တို့မြောင်လိုက်ဖို့ဆိုတဲ့ကိစ္စမဖြစ်နိုင်ဘူးဒါမဲ့ဖြစ်နိုင်တဲ့နည်းရှိတယ်အခနဲ့တော့မရဘူးဒါဆိုထပ်မေးမယ်အခရောမလို့ဘူးလားမလို့ဘူးလားလို့တယ်လေလို့တယ်ဒါမဲ့ဓာတ်နဲ့တော့ဒီလောကကြီးမှာခင်ဗျားဖြတ်သန်းဖို့ဆိုတဲ့ကိစ္စမဖြစ်နိုင်ဘူးမဖြစ်နိုင်အဲ့တော့ ဒီဟာလဲလို့တယ်ဒါပေမဲ့နောက်တနည်းရှိတယ်ဒါဒီအားလုံးကိုကြော်နိုင်တဲ့နည်းတနည်းရှိတယ်အဲ့ဒါဘာလဲဆိုတော့ဂလာတိ၄ဂလာတိ၄ကိုကြည့်အပိုင်းတိက္ကနိစဖတ်မယ်ဂလာတိ၄တိက္ကနိစတွေ့လားကဲဖတ်ပါဦးတပန်တုံအမွေခံမိဒီကဥစ္စာရှိသမျှကိုပိုင်ထိုက်တော်သူဖြစ်တော်လဲအယွေမရောက်မီကာလပတ်လုံးအစေအပါကြွနှစ်တူဤရပြီခဏလေးနားမယ်အမွေခံဆိုတာတဲ့အားလုံးကိုပိုင်ထိုက်ပါတယ်တဲ့ဒါပေမဲ
amwe khan so da ko ga amwe khan so yin di amwe ya ko ne sai ne da mai ya la ayue yau ma ya la ayue yau ma ya de chi no apha ausa ha bdu ha le tadami ha apha ma shi de ha tadami ha hou la apha ausa ha tadami ha da ba mai chachin ma ya bu chachin ma ya bu apha ga le chachin ma pe bu ba do ma pe le ayue yau ma apha ga pe de da ba ayue yau ma pe de so ayue ma yau ma chin ga de a se apa jwon ne tu i apha sayin do kala a chain ma yau mi tai ao a saung a thai a au chout do la nai shi i ayue yau ma ya de a la tik ka ni le di ma phat daw ma da me ayue yau ma apha u sa ya de ke di a tai me de di chan bai ga pyo ni da yesu ko yau chi lak khan ne tu de ha chi no yau chi lak khan ne tu dai ha apha u sa ko ha hou la hou la a lo apha pai ne a lo apha phaya pai ne di chan bai ga a da be yi da ange le di pai yau chi tu ha ba pye ma le yau chi tu dai a lo yau chi tu dai ha amwe ya la amwe khan la ke pyo amwe ya la amwe khan la amwe khan yau chi tu dai ha amwe amwe khan thame me yau chi tu ha bero amwe ya ma le ayue ayue yau ma ai ayue yau ma so da lu tat mat de ayue mho bu apha si yin nit daw eh alo yi de dama chi no apha si yin nit daw so a nge nit ma apha si yin nit daw a chain kala eh ayue yau ma so da bdu si yin na le eh apha si yin ne ayue si yin de ayue wo pyo da ayue yau ma apha tan ma amwe ya de a da be da so de ma shi de mi ba mya yi ko mon ma mya sin sa me amwe so da ko lou lo ya da la a phe si ma si lo shi lo ya da la a kha so da ko lou lo ya da la a phe si ma shi lo ya da la ko lou lo ya da wo a kha lo kho de mho la ni sa tin tha lai ni sa jet tha lai phie kan ni cha ma nga la yu me ya ma mi a hu le tu jet da tu be ya ma mho la a kha so da ko lou a amwe so da lou sia lou sia long wa ma lou a pha ma shi ko ha be ke tha me me amwe ga do a phe si ma shi ya la a kha ga do ko lou ma ke tha me me a kha ne amwe ba mya le ke pyo a kha ne amwe ba mya le ho amwe mya da bo mho la ko a pha de law chan da da pyo me so yin ngwe de khu paisa de khu de mho le pinya o ho pinya le yan chan da da a pha ba pinya pyo me le tu pinya a mya kong shi de a pha tu pe lo ya de tu mya khat de me kon ae a phie yo daw no a pha pe lai lwe lwe le phie lu ya de shaw lo mhou chi tu mya a law khat de ha me da twei la tu phie lai daw ha tacha ba da ri daw ma shaw lo mhou au sa wo poun myin ne ma the yee bi ma le myan sin ai a shi ma tin tha pi de sa saung ne ma phat chi lai da ha da shaw lo mhou ne ya au sa yee da ba tu lo tacha ba da ri ya yee de a yan thu san lo ai poun myin san san yee de ဟိုကလေးနှစ်ယောက်လေးကိုပြီးတက်တဲ့ဇလန်လေးအေးတခြားပါသားတွေရေးထားတယ်လေတကယ်ဆိုတော့ကျန်းစာတွေကအဲ့တော့ရှောလုံကစူးစားပြီးရတာလားအဖပေးတာလားအေးဆိုတော့တနစ်ကျော်ကျော်ပဲရှိသေးတယ်နော်မိကွန်းတစ်ခုကလေးလေးတယောက်ပြေးတာဒါအထူးစမ်းနေတွေ့လားတရင်ထဲမှာပါလာပြီလေအမေရိကန်နိုင်ငံမှာဖျားမရှိဆိုတဲ့ဝါဒကိုသိမိခုဖျားမရှိနှစ်ဆက်ဆက်နော်အဲ့ကျောင်းဆရာမကလေစာတိန်ဆူတောင်းပြီးမှအစီအစဉ်စတယ်။
ne asat sat shi bi ai sia ma tu tat dan daw shao di ta khaw pyauk twa bi alo pyauk twa bi le su taung pi ma sa sa tin na ai ma shi de khali le ya muslim ko le tu a phe yo pyaw da tu phya tya swa lai da democracy ma ko bai ba da naingan daw bai ba da so da ma shi naingan daw bai lu myo so da ma shi democracy ma a long a dan du da jaung a lou shao yin ba lu myo le ma me ya au ba ko kwe le phaw ma me ya au tamat chat di kwa twa ma so lo a lou pe me lu ga sin sa de kha ma tu a ba ba da nga ba ba da a lu twe bi sin sa mi ma so lo tu ba lu myo nga ba lu myo sin sa mi ma so lo ko kwe di ba da ma the ya au lu myo ma the ya ji a lo a ri au sa ko yu bi ma american democracy o a ra ko yu bi ma mi ba ga khle mi ba ga tya swe lai ကျောင်းဆရာမပြုတ်သွားတယ်တနေ့ဆက်ဆက်သူစုတောင်းပြီးမှသူစာစာတင်တာကြားလာပြီတဲ့အခုမှဒီပြဿနာပေါ်တာမရဘူးလीတဲ့မင်းစုတောင်းလို့ပဲရမယ်အောက်မှာလူမျိုးမျိုးရှိတယ်လीဘာသာမျိုးမျိုးရှိတယ်လीတနေ့သူပြုတ်သွားဘူးဖယားမရှိဆိုတဲ့အဆိုတပြည့်ပြည့်တင်ပေးလာပြီတင်ပေးလာပြီကျောင်းဆရာမတယောက်ကဘလို့တင်လဲဆိုတော့ကလေးတွေကိုကောင်းငင်မြင်ရလားမြင်ရတယ်ဘာလို့မြင်ရလဲရှိလို့ เสียมาก็ไม่ยาล่ะไม่ยาเลยบาโลเลยเสียมาชิลุถ้ามีพระอาจารย์ก็ไม่ยาล่ะไม่ยาหรอกบาโลเลยพระอาจารย์ไม่ชิลุพระอาจารย์ก็ไม่ชิสรเอาตื่นไปปุ๊กูก้าวเงินปลาไล่กุกๆก็ปลาไปเต็นน่ะคลีฤดีอ๋อไม่มีตัวน่ะก้าวเงินเมียนเลยบาโลเลยชิลุเสียมาก็เมียนเลยบาโลเลยชิลุพระอาจารย์เมียนล่ะเมียนบาโลเลยไม่ชิลุก็แต่จังพระอาจารย์สรไม่ชิหรอกอะลุตื่นน่ะ ဟာအပြည့်တော်ဘယ်လိုဖြစ်ရှင်းမလဲမဟုတ်ဘူးဘုရားသခင်ရှိတယ်အဲ့တော့ဘယ်လိုသင်ပေးမလဲအဲ့ကလေးတွေနားလည်အောင်လေဒီလိုရှိတယ်ကဘာကြီးကအမတောက်လည်းမရှိဘူးအဆွဲလည်းမထောက်တော့သူရက်နေတယ်အဲ့ဒါဘယ်လိုဖြစ်တာလဲဒါဆိုသူများပြန်မယ်နေသွားကြည့်ဘူးလားတောက်မရှိဘူးလို့အပေါ်မှာမဆွဲတောက်လို့နေတွေ့ဘူးလားအဲ့ဒါပြည့်တော်နားလေအဲ့လိုသင်ခင်မီနီးတွေနဲ့ဟာလားခွဲနဲ့ဆက်တော့နှစ်ပို
ဖြစ်မလဲမဟုတ်ဘူးလားခပ်ပြီးလဲဒီပြဿနာအစစ်အမြင့်ဆုံးအကြောင်းနေစဉ်းထားသီယိုလော်ဂျီတွေလေ့လာထားဟေဘီယားတွေဂရီတွေလေ့လာထားကျိုးတွေအကာသားတွေကျဲတွေသူကသွားနေတယ်တခုခုမတိုက်မိအောင်တယောက်ကမထိုင်ဘယ်လိုလုပ်ဒါကြီးကဖြစ်မလဲအဲ့တော့နားလေတဲ့ခလေးကမေးမယ်လေကဘာကြီးအဲ့လိုလဲနေတယ်ဆိုလို့ရှိရင်ငါတို့ဘာလို့ဇောက်ထုတ်မှဖြစ်လဲတခါတည်းလေသူအဲ့လိုတားလဲပြဘယ်လိုဖြစ်မလ
ဟာပြဿနာပဲဒီဥစ္စာဘယ်လိုဖြစ်မလဲဒုက္ခပဲစဉ်းစားနေတယ်အကျဆင်းမြင်းမြင်းဖြစ်ရင်လဲလူကြီးနားလည်းလဲကလေးနားမလဲခလေးနားလည်းအောင်ပြောပြတော့မဖြစ်နိုင်ဘူးဒီကိစ္စကြီးရလေဟောအဲ့ကလေးတယောက်ကပြန်မေးတာဆီယမသူလည်းမေးမယ်တဲ့မေးဆီယမကိုပြန်မေးတယ်ဆီယမရဲ့ကောင်းကင်မြင်ရလားမကောင်းကင်မြင်ရလားမြင်ရတယ်ဘာလို့လဲဆီယမကောင်းကင်ရှိလို့ဆီယမ ဆီယမကိုဆီယမမြင်ရလားအချစ်ဆီယမကြီးမြင်ရတယ်ဘာလို့လဲဆီယမပြန်ဖြေတယ်ဆီယမအားလုံးနားတော့ဆီယမဆီယမအုံနောက်ကိုဆီယမမြင်ရလားမမြင်ရဘူးဘာလို့လဲအဲ့ဒီဖြေထွက်သွားရောဆီယမအုံနောက်ကိုဆီယမမြင်ရမမြင်ဘာလို့လဲဆီယမမအုံနောက်သူအတိုင်းပဲဆိုဒီဖြေပဲထွက်မှာလေသူအဖြေသာမှန်ခဲ့ရင်ဒီကလေးဖြေလဲအဲ့လိုပဲထွက်ရမယ်ဟာ ไอ้ครีเอเซียมาน้องไม่ตื่นเอาไอ้เจ้าไอ้กะเลอสิญญ์เลลาดาเราหมูเปล่าจินนากะพยาทิขินสีมาญั่นก็เลยอเหมียวจีอเหมียวจีเค้าเนี่ยเลลาเองเนาะขัดเตยตูเป้ไล่ตะฉับเว้ยล่ะถ้าจ้องดีขึ้นมาไอ้อมวยปัญญาอมวยอุษาอมวยยาดูอมวยอมวยอเหมียวจีพยาเป้ไหนล่ะ พยาปีไหนเนี่ยพยาปีไหนเนี่ยเนาะชิตตอนนี้กูมองว่าไอ้ห่ามิวจ้ะรอเบร่อมมายะอยวยอยวยยောက်มายะดาสอยิงจ้างสามานักขุขွဲท่าเดอคะเนี่ยอมวยนักขุชิอคะตั้วเลุ่ยยะอมวยจ้ะรออยวยยောက်มายะดาเบอยวยยောက်มายะดาสอดินี่จนเราวิญญ์เยี่ยมาบ่ายောက်พุโหลเล อายุยาวโห ลูลา ไม่ลูล่ะ เอ้ อายุยาวโห หลูบีเลย
Ayuh emyang no be ya romi. Tajau nyiare kuna biore shuingwere shilare einewe lare kare shilare mama babu dame era garo akapse kaum pimeno dabe me tingu peyapi jena item yare aro akale music jeba mapione peyade kin pi jena damho peyapi jena amui maula. So amoi itu aja roba sih boleh bilang ayuh HB ayuh le sudah tiji, terima kasih. Lutia HB ayuh le sudah tiji. Tu amuya ne tu zgaun nato ne tu ayuh tiri. Tercu tiji no. Tu pure zgaun nato ji. Tu ada alam biji dia. Tidak lah, tidak re. Hulah maulah. Tercu apa putih tili. Tu pure sekarang orang itu tak jibu tu. Anak tete, pure tete, jiji de, tuala tete. Cina, apa yang bayu macine? Atu ini ga haga ajuwe upiare. Mau la? Ada dine wunyi iya ma ajuwe lure. Amoi sura ajuwe yau ma yare. Dah jauh Yesus atet tungse jogo napain be pain lain. จันทร์สาวนิดเนี่ยไปบีเลลาได้สาวตัวกูจะเนาะพะยะเยชูกูนับไปไปทางไอ้สาวก็ตัวอัตตะเนี่ยไปบีจีเลยเยชูเนี่ยต้องเสอเอามาเปลี่ยนสกานเนี่ยต้องเสอัตตะมาเปลี่ยนสกามาดูเยชูกูนับไปไปเนี่ยกูว่ากูเสียพะพอสาวก็จันทร์สาวมาอัตตะดีเนี่ยมายิบูถ้าเป็นแม่ไอ้สาวก็เยชูกูอัตตะเนี่ยไปบีจีเลยกูนับไปไปเลยเดี๋ยวเยชูเนี่ย ต้องเสียเอาเยซูเนี่ยต้องเสียอัตตาต้องเสียเอามาตุเปียวนี่เดี๋ยวสักการ์ตัวฮายูราอยู่อะไรตัวก็ยูราด้วยท้องสันตายไปจินเสียชีได้กูจินเนี่ยพี่อาจารย์ตัวอะไรตัวปีนี้กูไล่เสียไปตัวอภิกาโยตอเมกามารี Apega letama tu le letama aluku tu laut deh. Tungse aku. Pelumiori ne tu tu ne, holumiori ne ma pau mu tatasi ni deh. Asingrega Yesua, tatasi ni deh. Tungsa time be awe sau buat deh. Tungsa time be tuare. Tuh je cimu time be ni deh. Tungse atta yau deh kama, alu cingbar. Yesu ya tungse atap. Koro, ape, ame, miba miba de lare, miba lare. Ngai ambu go saunya de tua, ngan ami, ngan ama, ngan nama. Ha, homali api ma miba. Horua tube miba lu pio biro. Blaum ble. Tube miba lu pio biro, ma miba lare suru babio le. Ngan pai ambu saunya dua, ngan ami. Homa nyikore le maguchau makamyaro nyikore shite ho angegang le ma yakoto ba do nyikore maula ngane atu apokha pi de lu ha nga nyi ako re be he ba phit da le 30 jaw ma ba phit twa da le 30 le jaw hey dine upou ne le da ma lou ao ma ti u la yura thong sa ma shi da Terus anda kau cinta cara ubung ni mah, aida ini tapi tu amala tu tempi tu apa ya pokau, ha? Di paisam betul piam le, kesau piam la piau piam, tinggal pisa betul pungpal le, ha? Aishin dongga tu piora ne, tungse di bawah tu piora, jasa upiaji Yesus ahupe piora di bawah piora ahupe piora di bawah piora kuatuari, kuatuari. Ji, balu le, so lo. Tungse di bawah tu piora, lo kau ni apa ni? Cikse, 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 apa yahwe tu piora? Po yahwe, tu tiaw pe, Yesus ni tiaw pe tu adam ho, tiaw pe. Aji nawa piora le mana? Ji ji boma. Tungse di bawah piora le mana? Dah me tungse
ဒီဘက်ရောက်တဲ့အခါမှာဖယားကိုအခြေခံပြီးပြောတယ်။30ဒီဘက်ရောက်တဲ့အခါမှာဖယားကိုအခြေခံပြီးပြောတယ်။အခြေခံမတူတော့အရင်ကတည်းကဖယားသားပဲဒါပေမဲ့30အောက်မှာသူတို့ယူရအမျိုးကိုအခြေခံပြီးစကားပြောတယ်။ဖုံးစံနေရအစဒါပေမဲ့30ဒီဘက်ရောက်လာတော့ဖယားကိုအခြေခံပြီးစကားပြောတယ်။အခြေခံပြောင်းသွားတယ်။ဒီနေ့ကျွန်တော်တို့ယုံကြည်သူပဲနော်စကားပြောတာနားထောင်ကြည့်30အောက်လား30အထက်လားသိတယ် ကလာပဲလေယေရှုကိုယုံတော့တယုတ်မဖြစ်ဘူးကလာပဲစူတောင်းခြင်းနဲ့လည်းမပြောင်းလို့မရဘူးမရဘူးကလာပဲကရင်ကလည်းကရင်ပဲကချင်ကလည်းကချင်ပဲပြောင်းလို့မရဘူးလေမှန်းနဲ့ဘာလူမျိုးလဲပြောလိုက်ပေါ့ကလာဒါမှမတယုတ်ဒါမှမကချင်ချင်းပြောပေါ့ကရင်ပြောလေမမဟုတ်ဒါမဲ့ငါလူမျိုးမှငါလူမျိုး မှန်တယ်လေသူ့လူမျိုးကတော့မပြောဘူးမှန်တယ်လေဒါပေမဲ့လူမျိုးကလူမျိုးဆိုရင်အေးပေါ့တုံးစစ်အောင်အဲ့ဒါကျွန်တော်ရဲ့မိခင်တင်းတော့ပါမှန်တယ်လေအတင်းဆွဲပြီးတော့မှပေါ်တာနဲ့ထည့်ထားတာမှမဟုတ်တာကိုယ့်ကိုသွားပြီးအစီခံခဲ့သွားပါဝင်ခဲ့တာမဟုတ်လားကိုယ့်ကိုမန်ဘာကလုတ်ခဲ့တာလေမမှားဘူးလေမမှားဘူး ကျွန်တော်နှစ်ချင်းတင်းတော့မှန်တယ်လေကိုယ့်ကိုသွားမင်ပါဝင်ထားတာမမဟုတ်တီးခိုင်းမခိုင်းတွေ့တယ်မှာဆွဲနေမြချပေးမယ်ဆွဲခိုင်းမခိုင်းနေမြချတော့လေရင်မြောင်းနိုင်ပေါ့များစွာစီပင်လေတွေကျွန်းတွေကိုကြော်လာတာ ไก่มาไก่ตุยเรมาเลยฮะตู้หลอกไก่ซวยอ๋อเลยอะกูบะโลผิดตาแล้วฉิ้งตัวละอารมณ์อ่ะหนีกูดิเว้ยเสียเสียเว้ยจนเราเปียวเลยกูไก่ไม่มีเนี่ยซออะกูเสียบะโลผิดตาแล้วเสีย 30 จ่อตัว เสียเว้ยติไปล่ะဟုတ်တယ်ไอ้ตัว30เอาทําไมอกก็ลุติล่ะไม่ติเปียนมูตู่บูถ้าสออะยินน้องอ่ะไก่ไม่มั่นล่ะอะคูอ่ะไก่ฉิ้งล่ะไม่ฉิ้งบูเลยฉิ้งบูแล้วไม่รู้ไม่รู้บ่าบูอะยินน้องอ่ะกะลาอะคูแลก็ฉิ้งเสียมาไม่รู้ล่ะ ကချင်းနေချင်းသွားပြီးမှခေါင်းပေါင်းနဲ့ကချင်းဒါနဲ့နာမည်ပါပြောင်းပလိုက်လို့လားမလို့ပါဘူးမလို့ပါဘူးဒါပေမဲ့30ကြော်ဘူးလို့လေသံကိုက30အောက်လေသံစကားပြောကြည့်30အောက်ကိုဘာခေါ်လဲအမွေမရတဲ့အရွယ်ပြန်ပြောမယ်30အောက်က အမွေမရတဲ့အရွယ်လေးတန်းကိုနားထောင်ကြည့်အမွေမရဘူးဆိုတော့လေသမားစကားနဲ့ပြောရင်စဆိုက်ရင်တော့ကစင်းရိုးတွေ့ရလားကစင်းရိုးလေလေကွက်မှာတကွက်တကွက်ခြားတာတွေ့လားစဆိုက်ခါစားတွေ့လားအပင်နေကြီးလာတော့ကျွန်တော်မင်းမဲ့ကစင်းရိုးဖြတ်လားကြည့်ပြောဖြတ်လားရှိလားတွေ့ရလားတွေ့ရလားတွေ့ရတော့ ကြည့်သွားရင်ခေါ်ကပြောက်သွားမတွေ့ရတာ30ထက်ရောက်လာရင်လူဟာရင့်ချက်သွားပြီအဲ့ဒါက30ဆိုယေရှုအသက်ကိုပြောတာနော်အဲ့ဒါနဲ့နားထောင်နေလူဟာဒါဆိုရင်နေတော့နေ29နှစ်ပဲရှိသေးတယ်အဲ့ဒီလိုလောကအသက်နဲ့တွက်လို့မရဘူးအောက်ကောင်ကလည်း29နှစ် တွေ့မယ်နောက်တစ်နှစ်ကြော်သွားရင်ငါလည်းအဲ့ဒီလိုတွက်လို့မရဘူးသဘောပေါက်လားအဲ့ဒါနားလဲစေခြင်းလေအဲ့ဒါနားလဲစေခြင်းလေဒါကိုသဘောပေါက်ရမယ်ဒါကြောင့်ကျမ်းစာတွေကဖျားသခင်လူတွေပင်လျင်အဲ့လိုပဲခွဲထားတယ်ကျမ်းစာတွေကလူတွေလည်းအဲ့လိုပဲပေတရုယေရှုနောက်လိုက်လိုက်ရင်းလိုက်ရင်းလိုက်ရင်းနဲ့ပေတရုမှာအစွဲရှိလား
Sila, sila. Petru polu ne tuwe bi nau bai nau belaum ble. Belaum ble lo dere. Kelati ma paji. Tuai ne, dabam yoda ne tai. Kobaga polu le la, yoji tuwe wela. Ha, yuda re wela ro balo lai le sebue. Sebue piau de le. Holu re ga di sebue ma tai nau chai la. Baca tu sebue piau ne. Polu a cecen petru sule. Lu amyai jama sura, tek tek li daum ma tuap sura mau fu. Petru o polu a lu amyai jama sura, paji le. Lu bong le ma, mi balau dale, ho piang di piang. Teke sura melo bule, winyi iya ma damyo melo wau. Polu a tobo bau nebi, petru ga iye piang le ra, dame tobo ma bau. Poni ga piye da petru iye sore le. Nilanga la pyo me so Petru a saka linga khon po pyo lo ya de Paulu de di ne thi pyo lo ya de pyo chin yin Paulu Yesu naw min lai bu la ta khon be pyo tu tu thai bu la me Yesu dai ya ywe da atan ne nga naw lai lo kho de Yesu bazat ne pyo de atan de ma min na me ma cha bu nga nga na me ya do le min twa chi lai ta ma ala ba le Luka nga wo twa phat lai Ngan nama tu me. Siapa mah mil nasi abula? Takhari orang ni lu tahu tahu ngan orang piang ni dalih. Polu me orang ngam jawab dia. Ngan orang lagi tahu tahu. Piang ni piang ni dalih. Nicip kan ni kaisa. Air lu ngan belon nicip pemula me orang ni nasi saji. Tahu orang ngan orang berisna kan ni. Air kaisa suni lah jangan jauh orang kuat dia. Tahu orang ngan orang piang ni tu belon nicip pemula. เดี๋ยวเทปไปมาเดี๋ยวสิไปเดี๋ยวสิไปบลูลงนะยีได้มาไอ้ปัดไปตีเลยทีโลแล้วขึ้นไหนเนี่ยเปตรุอ่ะยีประมาณนี้นี่มาพออลงกว่ากูสิงาเดียเนี่ยเปียวมาขมิดอดาตาชิโลนี่นะเวกว่ากูนี่กว่ากูถ่าดาเวถ่าแล้วขึ้นไหนเนี่ยถ้ามองไปเปตรุอ่ะลบบ่สมเลยอลงบ่สิอะล่ะงายกกูเตียวงายกกูเตียวตาวินอยู่ไปไปถ่าแล้วขึ้นไหนเนี่ยมุเลยอัชชาอ๋อมินลาได้ตัวอย่างไอ้อ๋อมินเนี่ยเกษาสวนนี่ล่ะอเมริกามาจังซะจังน่ะจังกว
Pedro ablu lom le. Cili. So Pedro dah pian pion me so yang Paulu pian pion me so pion lo. Ya lah. Ya de. Tapi eri Pedro beno. Nauso tiri di tisasi lah. Tisasi. Ci. So degebe bawa ada dama. Di ni api jenah nak kube. Amui sura akak damari melai nain. Akha damari no papa more achai ma amui damar le chong bini lu yare. Amui yare lu ali. Amui ya sam kong tam kong ni. Hola mongla. Taja dine winye iya ma ba yau pulu le. Ajue yau pulu le. Ajue yau pulu le. Amui yau pulu le. Sinza agrega. Ada apa sih wizara? Telok tinggal orang piro metingan sa, pika ni ma bad bopau lezur dua lar. Ro aye jira aye yau bulur, aye me yau ye amoe, miabu dajang cunwali, aku chance tine sura, chance tine tete luar, chance tine luci ye, aye belau lezur tu tati kanjau natau. Nenek jei mire, nenek jei mire. Jasa tenai tu tenau ci. Ha, piala luar luar buat tu cuara. Siapa cuara? Mana no? Ayah cuara le. Ku cuara, ku mau naik ne ayu ya be ayu le. Ha? Kali kali, kali dia cuara, macam tu cuara tu mau naik. Kau mula. Perahu mama sorry ayuh di, ini lah, aku tahu dah, terus cuaca, terus mampunai, tercuriya jasa tenan, tercila aisyah tenaci, biar kaya perlu, ha, nak tahu lah, ajar, dah met dua li, tapi kanal yang mana, dah met dua cuaca ni, dah tu ayuh, tungsi apa, cina, surat. Tena apa macam ni? Tu ye life ko cilai. Ayuh yau ye,
kanai si de. Piatna u kanai na ayue yau ma. Piatna tuwe le, tuwe yin, tu ayue bel, ayue le sura piatna api bilim. Dabe, maula, kamia chama la ma chama ula sura, beda dua api bilim le. Nita apu, cui pia ala be ayue le ti le. Chama la ma chama la. Kumpul dada, cemala, aja apa itu lagi? Hoda mala, cokelat itu liu, panen nabi ledo, cokelat itu le, ada orang le, pilih piyo, mala tuah, langsung no mebi mat kare, ada kat tu bayu le mati dia, cokelat nenek kat tu lagi, jatuhna pima ku jual belau le, sati lam tiula, wini ye ama dabe. Ayuego apsi pima pietanane. Maula, yobau ci, sidemia kaula, piago cimola, cimola, tazo tu belaule. Tauze, tabo, tajo tu pietanare ma pia pim diuli. Maula, era tauze ete, tajo tua belau pia nyale ci. Tajo cino nigo chobi, nakube. So di ni tindi akhayu ba music je ba tamat tin bwa o da ne ma chin na ne loka yi ma an o bwe phyat tha nai bwa do le aywe yaung ma di amwe ne be ya ma mho la so aywe ye so da ga do saka pyaung ne amu ya pyaung ne atatta pyaung ga atan ni pyaung twa de mho la chin lo ti yauk the be no ngeng ngeng dong atan ne chi de atan tu la mho la atan pyaung twa de le no Nengah tan eh betul tau, ada mula. Aku keliru tuan pihjin ni mian tau ni. Mau lah. Ado ayuh ayuh apa? Di ni pihat kini tujuan ada. Yesus tu ya amuro ada kama tejaji. Ludai lete Allah ayuh ayuh dek lete Allah. Taverori ayuh ayuh tu ni bima akhirah. Ludai lete ma abu tejaji ni. Mau lah. Yauji tu ram ya isi lare. Tapi alam lete ma abu le. Taman doa tetap menjadi maulah, pima ada, tajam ayuh yau bulu deh. Tahu ika amnyai sudhare, ma pebu ayuh yau ma pira. Hula maulah, tajam ayuh yau bulu deh. To ayuh yau bu nakube ma, nakube ayuh yau bua, takuga ku ayuh yau miao sabo mudi deh. Nenek mara cuci antau belai, ayuh miao deh, tuah mencuci ne, tu antau belai. Wujud sali cuci nenek marah tu antau belau. Maula, kali surah piu piang piang cula becai de. Tajang piai nang sita yang terjauh bintai. Aku koko me tengah bahasa cai de. Terjauh desa cai lah. Wujud iya mali. Tercua terjam sausi cuci lu. Hoi nongli, God bless you. Di tangan tu kami harus ada belolong le. Ah, hout deh, demet cian le. Satis nenek pare, tiaw jaga. Cino, so di ni cino rua, eli ajuwe, aji cino ada be. So ajuwe ku, jauhu sasa me, aduwe jauh, eli aduwe jauh ni kaku ajuwe cito asir le, ye cia asir le, mau la, cito ye cia la asir le. Tajau, ayuh cie, tuga ngengeruan sekali mbiaro. Mijine pada dalam suero. Yesus atungze awne tungze ada dahabe. Tajau cina tu mianne sekali biar kuat kule sinzare. Tekadai aku telom, tekan aku lewat cina biar ada. Pura badari jibe siri ni mati nalume. Panaiyat, ama cina tuat teman naiyat be. Anakung teman naiyat, teman lume tenan seye. Seye selom kau khame. Sora. Cina biar yang anda ya beti meli, ni ya ngalung tawi cure, meyau de, saya biar de, kau kah, sura, belum le sura, cina betul beti jenle, tuat tengah itu yade aima, aido, cina tengah jian senza biar cina, saya sendu de, menti ni ni ya biar menti de, cina ham biar ni, tuat lu senza biar, apa ini, nauti yau ka di lu senza biar, saya sendu. Nau sijil le, ngaruh ten tetelu mian sih. Eri yakai mami tuat ten busa, mimi meluai u.
ตุ๊ญอะสินติเนียแลอสินติจ้องตาตินันตะแม่ดูดิแลอสินติอารมณ์สินติถ้าตะคู่เวปี้ยามาดิสรอกมิ เตนดั้นสู่ดาซ่าดาอะลอมะกုံเปลี่ยนสินซี้ไก่กုံเลยไอ้เปลี่ยนสินซี้ไก่นาวซ้อมมีเดแท้ปลายย่าดาเวเปลี่ยนแต่ละลงมาไม่ย่าดาวาดิเวบาดิเวพลาสติกดิเวเปลี่ยนแต่ลงมาไม่ย่าดาตะคาต้องนี่เวสอกุตาไก่เดมิมะตินแลนยะตินบีจันเนชิยะตุนยาลงมะซู่วันตาอะเยจิดาตินแม้หลูอะเยจิดาโกหลูเตชาจ้วยจ้วยบีตลุไลสตูอะอสินซ่าดากะบะดูตินตินเอ้งกะลีก้องๆตินไหนเนหลูแท้ไลก้องเกงอภาอเมยย่าลา ยาล่ะตัวอะหลุสินซ่าเดดุติยะเดียวก็ปฐมเดียวก็ไม่รู้เมตินาเป็นเมนจุยตัวตัวเตียวนอกหลุตินตัวตัวชาบสิเบงาโรดิหลุหลุเลลุบไปยะเอปฐมเดียวก็อะหลุตวยดิแกเม้แม้บะตัว ถ้าจนจี้ดิฮาตัวแหละงาเบ็ดกูตุยไปดิตัวแหละก้องเงินอภัพแบบตุยไปดิจีซาตุยไปดิแต่แม้ตุดุติยะหลุตินไอ้หลุเนี่ยดุติยะหลุสวยสวยไปสิอะเยไม่จูบอนิเกนผิดล่ะกูอีจีดิหมอล่ะสอดุติยะหลุตุยดาหมั่นถ้าเจ้าจนดุติยะหลุตุยดาอติปิไลดาหมั่นเนี่ยอะล่ะสรุปหลุมาเราเนี่ยยอกเนาะพญาทิกินปะล่ะจนเราชื่อมาซันโตมิจิไอ้เนี่ยยอกแท้มามิ้นบลูหลุเลยมิ้นเลยสินซา มิเลสินซาไม่บลูหลูเลยสออมุรอซาวเนยีนเนี่ย30อောက်ดิสิล่ะสิล่ะพญาเจ้าตัดยีนเนี่ย30อောက်ดิสิล่ะ30อောက်เลยซาล่ะซาล่ะซาเลยแต่แม้อมวยไกซวยเดลูมิโอซวยเดวาดาซวยเดตีนโดซวยเดเสียซวยเดเยชูอมซวยอูล่ะแกเปียวเยชูมซวยอูล่ะ ยูดาท้องซะไม่ซวยอูล่ะซวยเดยูดาเยสีกันเนี่ยมาไม่เหนียวล่ะโลกอภิเมียตุอภิเมียไม่เข้าปูล่ะだแม้30อัตแท้ยောက်ตัวได้คํามาตุสิ้นซ่าดาดิเฉิงตัวได้หมอปูล่ะสอจนเราฮะ30อัตแท้ตะคาได้อปายงวยกระเดะก็ไม่ผิดไหนหมอปูล่ะตะปี้ๆดีโลเว้ล่ะมาเว้ลิดาใบแม้ตะคามา30อัตแท้ก็ไม่ยောက်ไหนมุสรแล้วไม่เข้าเตียวหอล่ะหมอล่ะ ดาတော့ဖြတ်တော့ဖြဲရမှာပေါ့ကျွန်တော်တို့လည်းဆွဲတာပေါ့လူမျိုးဂိုင်းဆရာဆွဲတာပေါ့ဒါမဲ့တခါမှအဲ့ဒီကမလွတ်နိုင်ဘူးဆိုကျွန်တော်တို့မားပြီမဟုတ်လားကျွန်တော်ဒီဥစ္စာကိုတိတဲ့အချိန်မှာကျွန်တော်30အောက်ရောက်တေချာနားတော့เนาะကျွန်တော်ဒါတိလိုက်တဲ့အချိန်မှာဖတ်လိုက်တဲ့အချိန်မှာစံတိုး30အောက်ရောက်ကျန်းစာပတ်တည်ရင်လည်း30အောက်ဖြစ် ဟာအဲ့ကြမှာနောင်တရငါမှားပြီပဲငါ30အောက်ရောက်တကယ်ဆိုရင်30အောက်ကိုဖရာသခင်ကအဲ့ဒီအယူဆရှိတဲ့လူကိုဖရာကအမွေမပေးဘူးပေးဘူးအမှုတော်မြင့်လဲသူတို့လက်ထက်မှာအပ်ဘူးသူတို့လက်ထက်အဲ့ရင်သူတို့မွေးထုတ်တဲ့ဟာတွေကအဲ့ဒီ30အောက်တည်းပဲဖြစ်တော့ဒါကြောင့်မြန်မာပြည်သာသနာကိုကြည့် ကောင်းဆောင်တင်တန်းအစင်းလာတဲ့လူလူမျိုးဆွဲလားဆွဲလားခိုင်ဆွဲလားသူတို့မွေးထုတ်လိုက်တဲ့လူသူတို့ရောအစည်းဝေးလုပ်တယ်တလုံးတော့အဒီအလုံးလက်ခံရအောင်စမုစာစာလဖေးတောက်ဆူတောက်နှုတ်ဆက်ပြီးပြန်သွားအသင်းတော်မှာအစည်းဝေးရှင်တန်းဘာပဲဖြစ်ဖြစ်စည်းဝေးမှာတော့ဒီလိုပြောခဲ့ဒါပေမဲ့ဟိုစည်ရင်တိုင်းပဲလက်ခံတော့ สมุสารสาบีบีไม่เอาสมวยทุบแต่หลูတွေကအဲ့တိုင်းမှာမဖြစ်လာဘူးလားကဲတန်နဲ့ဗမာပြည်နေနိုင်ငံကြရောက်လာရောမူရောစောင်းနေနိုင်ငံသားမှာလေးလိုင်းဖျားသခင်တွန်တင်ရင်ပဲပြင်းနေဟာသဘောပေါက်သွားအောင်ဟာငါတို့အယူမှားနေပြီ30အထက်တက်ရတော့မယ်သဘောပေါက်ပြီ30ပေါ်ရောက်သွားပြီသူတို့လူတွေနဲ့သူတို့ဗမာပြည်မှာပြန်တွေ့ရောတွေ့တော့အခုသူတို့ခတ်ပြီခတ်ပြီလေအခု
ဟိုရောက်တော့ဟိုလူတွေက30အခုသူတို့ဘယ်လိုလုပ်အောင်လဲသူပြတ်တယ်ဘာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီလိုတော့ရှိတယ်ကြည်အရန်ခတ်တယ်မဟုတ်လားဒါကြောင့်မလို့30အထက်နဲ့30ယောက်လက်တွဲပြီးအမှုတော်ဆောင်ရင်များများဖြစ်ဘယ်သူနာလဲဆိုတာများများဖြစ်မေကွန်30အထက်နဲ့30ယောက်ကိုတူတူတွဲပြီးတော့အမှုတော်ဆောင်ခိုင်းလိုက်ဘယ်သူခံရလဲပြောဘယ်သူခံရလဲ30အထက်သမားခံရတယ်30အထက်သမားအတီဒါပေမဲ့တီးရခံရတယ်လीမဟုတ်လားအေးဒါကြောင့်ပေါ်လူပြောတယ်ငါဒီနေ့တိုင်းအသိခံရတယ်အမှုတော်ဆောင်နေရင်နဲ့နေ့တိုင်းตีกันบ่รู้เลยตัวตีนี่บิโหกองนี่อ่ะไม่ตีมันต้วยพี่นี่တော့อ้ายีละค้าเลยตะบอปอกล่ะเอ้ถ้าจังเอ้อล่ะแหละอยวยยောက်ล่ะตัวตูออมเงินตัวได้ถ้าจังไม่รู้นักคู่เบ้บาเลยอคาเนี่ยซอรี่เอาพี่อคาเนี่ยอมวยหุล่ะไม่หุล่ะอคาတော့อยู่บาရကောက်ကြည့်ပြီမယ်ခန်းစားပါဒါပေမဲ့အမွေရအရေးကြီးတယ်ဒါကြောင့်အရွယ်ရောက်ဖို့လိုတယ်ဘုရားတွန့်တင်လိုက်မယ်ခံယူပါအရွယ်ရောက်ဖို့လေကျွန်တော်ဟာအရွယ်မရောက်နိုင်လောက်အောင်ကိုအဲ့ဒီဆရာကိုကျွန်တော်အယံဆွဲလန်းတယ်ကျွန်တော်အရွယ်မရောက်နိုင်လောက်အောင်တော်ပေါ့လားအဲ့တော့ဘုရားကကျွန်တော်ကိုအရွယ်ရောက်အောင်မလုပ်မလဲအဲ့ဒီဆရာဆွဲကိုရိုက်တက်စံတို့ဆရာဆွဲကိုရိုက်တက်ဘယ်လိုတက်မလဲတက်နေတက်နေဘယ်လိုတက်မလဲအဲ့ဒီဆရာထူထောင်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 တော့ခန်းစားပြီးနောက်သူ့ဘရောမမဆွဲတော့ဒီလူမျိုးမှဒီလူမျိုးဒီလူမျိုးမှဒီလူမျိုးဒီလူမျိုးမှဒီလူမျိုးအရန်ဆွဲတယ်အရန်ဆွဲတယ်အရန်ဆွဲတော့အဲ့လူမျိုးဆွဲကသူ့ကိုအရွယ်မရောက်စေတော့အဲ့တော့အရွယ်ရအောင်ဖရားဘာလုပ်မလဲအဲ့ဒီလူမျိုးကိုရိုက်တက်မယ်အပြင်မှာတတ်တာမဟုတ်ကို့အထဲမှာရှင်နေတဲ့လူမျိုးကိုတတ်တာခဏနေအပြင်မှာတတ်တယ်ထင်နေဦးမယ်ကို့ဆွဲတဲ့လူမျိုးဖះတက်ရင်ဘာဖြစ်လာမလဲသိလားအဲ့ဒီလူမျိုးကပဲကို့ဒုက္ခပေးမောရှိသူတို့လူမျိုးသူတို့လူမျိုးသူတို့လူမျိုးသူတို့ဣတရေလာလူမျိုးအရန်ဆွဲတာအသက်80မှာရိုက်တက်ခံလိုက်ရမဟုတ်လားသူလူမျိုးသူ့ပြောပြီလေဗာတရားသူကြီးလာလုံးနေတာနေဘသူခန့်လဲတရားသူကြီးမနေ့ကနေလူတက်တာငါတို့တွေ့တယ်ဟာခါတူလူမျိုးသူအလောက်ချစ်တာသူလူမျိုးသူ့တွေ့တော့သူပြေရအဲ့ခရီးကသူစိတ်တကြသွားသူလူမျိုးဆွဲရှိသေးလားအဲ့ဒါအသက်ခံရတာသဘောလားဆိုအရွယ်မရောက်အောင်တင့်ကိုစီးတားတဲ့ဟာရှိလားလူမျိုး guy ဟုတ်လားမဟုတ်လားဒါကြကျွန်တော်တငယ်ချင်းတချို့လေအရန်လူမျိုးကြီးပြောတယ်ပြောတော့ကျွန်တော်ပြောတယ်သူတို့စကားတော့နည်းနည်းစောတယ်လို့ကြုံတဲ့အခါကျရင်တတိယအောင်ကြိုပြောထားမယ်လို့အဲ့တငယ်ချင်းပြောလိုက်တယ်အရန်လူမျိုးဆွဲလို့မင်းဟိုလို့မင်းအရန်ခုဆွဲနေတဲ့လူမျိုးကမြို့ဒုက္ခပေးမယ်လို့အဲ့ဒီကျရင်ငါပြောတာမမေ့နဲ့လို့သူလေပြောပြီးနှစ်နှစ်လောက်ကြာတဲ့အခါမှာလေသူ့လူမျိုးကသူ့ရိပ်ရိပ်ဆက်ဆက်ထူထောင်တာသူအရန်ချစ်တယ်ဆိုတဲ့လူမျိုးလေသူပရိုင်းသူပြောမယ်ဆိုရင်မစီမဆိုင်မင်းနဲ့ပတ်စံတိမ့်ကိုရာချပြီးတောင်းတာပေးမလားတခါတည်းဟို6ပောက်ဝင်မလားပေးမလားနဲ့ချုပ်တဲ့သွားမလားခွန်ပဲအဲ့ဒီလူမျိုးအတွက်သူလေအသက်တောင်အပ်ပြီးပြီအဲ့လိုလုပ်ခဲ့တာဒါပေမဲ့တခွန်ပဲအဲ့ဒါလည်းမတရားတောင်းတာဟာချက်ချင်းတည်းရတယ်ဆန်တို့ပြောဟုတ်ပြီပေးပါမယ်ပေးရတယ်လေပြရတယ်အဲ့ဒါကဖခင်ကသူ့ကိုရှုံးစေခြင်းလို့လားသူ့ကိုအရွယ်ရောက်စေခြင်းလို့လားအဲ့ဒါလေအဲ့တော့ကိုဟကကိုသဘောပေါက်ရင်တော့ကိုဟကကိုတတ်လိုက်ပေါ့မတတ်ရင်တော့အရင်ကြီးတယ်မြုပ်နှံမှုများသွားမယ်ဖခင်တတ်ပေမတတ်တာဘူးမဟုတ်လားအေးကိုလူမျိုးကိုဂိုင်းကိုအစွဲဒါကြောင့်ခရစ်တော်တစ်ခုပဲဆွဲဟုတ်လားဆိုတော့အရွယ်ရောက်ဖို့ဖခင်လုပ်ပေးလိမ့်မယ်ဒါမဲ့ကိုကကိုသဘောပေါက်ဟုတ်ပြီလားဒါကြောင့်နှစ်ခုပဲဗာနဲ့ပါလေအခါကလောက်ရတယ်အမွေကအရွယ်ရောက်ရမယ်ဟုတ်ပြီလားဒါကြောင့်အရွယ်ရောက်ဖို့ဒီနေ့ဘုရားခင်တွင်တင်လိမ့်မယ်သဘောပေါက်ပါမှန်ရတာနဲ့သိခါကြတယ်ဆွဆွဲခံရတယ်အဲ့ဒါအလုံးပါလေ
ကိုယ်တော့စကားပြောနေတယ်ဒီနေ့ကျွန်တော်တို့ကိုမြေကြီးပေါ်မှာအခနဲ့တခုတည်းနဲ့အသက်မရှင်စေခြင်းဘူးအမွေရစေခြင်းတယ်အယွေရောက်ရင်ကိုတော့ပြီးမယ်အဖကိုဘယ်အယွေလဲဆိုတာကိုသိအောင်ဖျားသခင်စကားပြောပါတရှင်တော်ဝိညာဉ်တော်ဖျားဖော်ပြပါဖျားသခင်စကားပြောပါကိုယ်အယွေကိုသိစေပါဖျားသခင်ကိုတော့အသက်ရှင်နေဖျားဖြစ်တယ်ကိုတော့စကားပြောနေတယ်ဒီနေ့ကျွန်တော်တို့ကိုမြေကြီးပေါ်မှာအခနဲ့တခုတည်းနဲ
ဝန်ခံပါဖရာဖရာသခင်အရှိမတုံးစေအောက်ရောက်နေတယ်ဆိုရင်ကိုကိုကိုနော်ဖရာသခင်အရှိမတုံးစေအောက်အရွယ်ရောက်နေတယ်ဆိုရင်ဝန်ခံပါဖရာဖရာသခင်ကျွန်တော်ကျမရဲ့အရွယ်ကိုမြင့်တင်ပေးပါခွန်အားပေးပါတုံးစေအထက်အရွယ်ရောက်အတွေ့အကြုံတွေနဲ့ကျွန်တော်ကျမကိုပြုပြင်ပေးပါတင့်စကားပြောပါတင့်ကိုဖရာပြုပြင်ပေးလိမ့်မယ်တင့်ကိုမဆာမယ်တင့်ကိုအစာရီပြောင်းပေးမယ်အရွယ်ကြီးအောင်ဖရာလုပ်ပေးမ
then Chitwachi, Payatkin, Tong, Piatki, Geno Chamago, don't say you, Eddie Saita, Eddie Adwijo Mu, Chamago Biba, Genogo Biba, Geno Lugin, then Sakapa, then go Piashin, and over Masami. Then go on with Masami. Moshia, Nippon Lee, say you, Alagacha, Dori. Alagatin, Danta Layare, Nippon Lee, say you. Now, Matu, as you are Dori. A mudo samu a chain, Lise betu jalai de. Don't the neck a la Lise elagaja dore. Cheto nyuku monoma. Tinit tingo piaga, machazi jimuno. Machazi jimuno. Piaki shima, then who a chain shido, a mere muyabu lure, a jue yapu lure. Kukurai sit man, don't say out she de. Take a yuegani chijin, a two techin, a sui, Santa shi, piaki shima, then walk out, then walk high and pialo lome. Then what can you pay out of me? Pippia tata, then you are good in the pop, but don't say out pinny day. General Chamat that I was sucker me. So Pietcher she didn't name Mamata Yaba. To me, I yay in my yenne. To me, I tie in my tiny. Then the bobby. Then pay you a lace so that I think good in tea day. Not tea day, not don't say out. Touch out Nama and we lure. Nga akane nga dibuwa wu piat nalu ma pibu, nga more. Don't say a tap, jaupu lure. Go as you go, go tilu, take a sakame, nga di yagu, nga lochine, payashi masaba. Yeshu go masare, polu go masare, petru go masare, moshi go masare. As you a yaw, posa on a paya. Chetoni go monoma, general as you a yaupu. Go shiny there, you have. Don't say out to the walk of my yardy. Woman can be named Yahoo. Go go die to get don't say out pinny, look the pop out, look, I look. Suck a chin, she and your mamma de yaba. That thing to a baby. Then to a baby. Suck and don't say a chin be me. Suck and don't say be an ass to don't be.
Jesus shin phya na ma ro chi ma ni atat shin ne phya ku ro ko kho de ku ro ma sa ba Jesus pyu ba chano ru ye aywe chano ti de a chei ma chano 30 aw ba chano na le de a chei ma chano 30 aw ba da chaung chano aswe lan ni christo ye a pye ma tacha de ko chano swe ni da bo da chaung chano akha be ya de amwi me ya bu ဒါကြောင့်ကျွန်တော်ဘုရားအသက်တာတိုးတက်တင်တယ်လို့မတိုးတက်ဖို့ကိုတော့ဒီအတိုင်းဓမ္မရှိတဲ့သူတွေကိုမဖြစ်ပါစေနဲ့ကျွန်တော်လိုမဖြစ်ပါစေနဲ့အဖဖရားသူတို့ကိုချီးမြှင့်ပါအရွယ်ရောက်စေပါဖရားရှင်သူတို့ကိုအရွယ်နဲ့ကြီးထွားမဲ့အစာကိုပေးပါလက်တော်ရဲ့အနန္တနဲ့ဖရားရှင်တကူတော်မြတ်စွာဘုရားအတွေ့အကြုံတွေပေးပါကိုတော်နှုတ်ကပတ်တော်အစာတွေပေးပါ ជីရင်တဲ့အရွယ်နဲ့ပဲအသင်းတော်ဟာဆက်ပြီးအလုပ်လုပ်ဖို့ဖြစ်တယ်ជីရင်တဲ့အရွယ်နဲ့ပဲယေရှုအလုပ်လုပ်တယ်ငယ်တဲ့ကလေးတွေကိုជីရင်တဲ့အရွယ်တမားကပြန်ထိန်ရမယ်အဖဖခင်ကလေးကိုထိန်တဲ့ကလေးမဖြစ်ပါစေနဲ့ជីရင်တဲ့အရွယ်တွေဒီမှာများစွာပေးပါကိုကိုကိုသဘောပေါက်ပြီးစက္ကန့်တွေတည်းသာသမီတွေကိုတော့မြင်တယ် ဖျားရှင်သူတို့ကိုကိုရောအခပဲပေးပြီးကျင်းတဲ့ဖျားမဟုတ်ဘူးကိုရောမှာရှိတဲ့အွယ်ကိုသူတို့ကိုပေးချင်တယ်ကိုရောမှာရှိတာကိုရောအတွက်မဟုတ်ကျွန်တော်တို့သာသမီတွေအတွက်ပါမိမိအွယ်ကိုမိမိသဘောပေါက်ပြီးစက္ကန့်နေတဲ့သူတွေကိုတန်ရှင်တော်ဝိညာဉ်တော်ဖျားကူမှာပါလက်တော်ရဲ့အနန္တနဲ့ဖျားရှင်မဆပါတကူတော်နဲ့တို့ထီပေးပါအောဝဲဂျေစုပြုပါဖလက်တော်ထဲမှာစက္ကန့်တယ်